သက်ရှင်သူတို့ကျွန်တော်တို့ဒီဝေငှချက်နှစ်ကိုရောက်ရှိလာပါပြီဒီအစည်းအဝေးကြီးမှာညီကိုတွေကဝေငှချက်နှစ်ကိုပါဝင်ခွင့်ထည့်သွင်းထားတဲ့အတွက်ကျွန်တော်ဝမ်းသာမိပါတယ်ကိုခန္ဓာတော်ဤတလုံးတစ်ဝဖြစ်ခြင်းကိုစောင့်ထိန်ခြင်းနဲ့သခင်ဘုရား၏လှုပ်ရှားလှုပ်ဆောင်မှု၌သဘောတညီတညွတ်တီးဖြစ်ခြင်းကိုလက်တွေ့လှုပ်ဆောင်ခြင်းဒီအစည်းအဝေးကြီးတစ်ခုလုံးမှာကျွန်တော်တို့ဟာသခင်ဘုရားရဲ့လှုပ်ရှားလှုပ်ဆောင်မှုကိုလေ့လာမှာပါအထူးသဖြင့်အမေရိကန်ပြည်ထောင်စုမှာသခင်ဘုရားရဲ့လှုပ်ရှားလှုပ်ဆောင်မှုဖြစ်ပါတယ်ထို့အရာမြေကြီးတစ်ပြင်လုံးမှာကိုရောရဲ့လှုပ်ရှားမှုအတွက်ဖြစ်ပါတယ်ကျွန်တော်တို့ဟာသခင်ဘုရားရဲ့လှုပ်ရှားလှုပ်ဆောင်မှုဆိုတော့အကြောင်းအရာ၌ထိတွေ့တဲ့အခါတိုင်းမှာကျွန်တော်တို့သတိထားရမယ့်အရာများရှိပါတယ်ဒီအရိယာကကျွန်တော်တို့ရဲ့ဇာတိဆိုင်ရာနည်းလမ်းနဲ့ကျွန်တော်တို့ရဲ့ပြင်းပြတဲ့ဆန္ဒနဲ့လှုပ်ဆောင်ဖို့မရှိရန်သတိထားမိဖို့လိုအပ်ပါတယ်ကျွန်တော်တို့ဟာကောင်းသောရည်ရွယ်ချက်တွေနဲ့ပြင်လှုပ်ဆောင်ခြင်းရှိနိုင်ပါတယ်ကိုယ်ခန္ဓာတော်ကနေကင်းကွာပြီးမှလည်းလှုပ်ဆောင်နိုင်ပါတယ်သဘောတညီတညွတ်တဲ့ဖြစ်ခြင်းရဲ့အပြင်ဘက်ကနေလှုပ်ဆောင်ခြင်းမျိုးလည်းရှိလာနိုင်ပါတယ်ကျွန်တော်တို့ရဲ့ဝင်ငါချက်တက်ကိုညီကိုဝင်ငါခဲ့ပြီးသွားပါပြီအမေရိကန်ပြည်ထောင်စု၏အရေးကြီးမှုကိုမြင်ခြင်းနဲ့သူတို့သမီးကိုပြင်ဆင်ခြင်းအပြင်ကိုခန္ဓာတော်ကိုတိဆောက်ခြင်းအတွက်ပြည့်စုံသောဧဝံဂေလိတရားအဖြစ်ဘုရားဆိုင်ရာတမန်တရားများအားလုံးကိုပြန့်နှံ့စေရန်လိုအပ်နေခြင်းကျွန်တော်တို့ဒီအရာသခင်ဘုရားကနေကျွန်တော်တို့အနှင်းထားတဲ့ခန့်အပ်စေခိုင်းမှုဖြစ်တယ်ဆိုတာကျွန်တော်တို့သတိရဖို့လိုအပ်ပါတယ်ဒီဟာတိုင်းနိုင်ငံလူမျိုးတွေထံသို့ကယ်တင်ခြင်းဧဝံဂေလိတမန်တရားကိုပြန့်နှံ့စေအောင်ခန့်အပ်စေခိုင်းခြင်းတသက်များမဟုတ်ပါဘူးဟုတ်ပါတယ်အဲ့ဒီအရာလဲပါဝင်ပါတယ်ဒါပေမဲ့ကျွန်တော်တို့မှာတခြားသောခန့်အပ်စေခိုင်းခံရခြင်းရှိပါတယ်ကျွန်တော်တို့ကဒီနေရာမှာအနတ်ပြန်ဆိုထားတဲ့ဘုရားဆိုင်ရာတမန်တရားများအားလုံးကိုပြည့်စုံတဲ့ဧဝံဂေလိတရားအဖြစ်ပြန့်နှံ့စေဖို့အတွက်ဖြစ်ပါတယ်ဒီဟာလူတွေကိုကယ်တင်ခြင်းတသက်အတွက်မျှတာမဟုတ်ပဲကိုခန္ဓာတော်တိဆောက်ခြင်းအတွက်သူတို့သမီးကိုပြင်ဆင်ခြင်းဖြစ်ပြီးတော့မှထို့ရာဒီခေတ်ကာလကိုအဆုံးသတ်စေပြီးသခင်ဘုရားကိုပြန်ကြွလာစေမဲ့ဧဝံဂေလိတရားဖြစ်ပါတယ်သခင်ဘုရားဒီအရာကိုရောရဲ့ပြန်ရရခြင်းအထက်မှာလှုပ်ဆောင်နေလျက်ရှိတယ်ဆိုတာကျွန်တော်တို့ယုံကြည်ပါတယ်သခင်ဘုရားနဲ့အတူလှုပ်ဆောင်ဖို့လည်းကျွန်တော်တို့အလိုဆန္ဒရှိပါတယ်အခုအချိန်ဟာကျွန်တော်တို့ဘက်ကနေလုံးလုံးဖြစ်သောပူးပေါင်းလှုပ်ဆောင်ခြင်းသခင်ဘုရားထံပေးရမယ့်အချိန်ဖြစ်ပါတယ်ကျွန်တော်ဟာသခင်ဘုရားပြန်လည်ရရခြင်းထဲမှာရှိခဲ့တာကြာခဲ့ပါပြီအဲဒါကြောင့်ကိုရောရဲ့လှုပ်ရှားလှုပ်ဆောင်ခြင်းအမျိုးမျိုးကိုလည်းတွေ့ကြုံခံစားခဲ့ဖို့ပါတယ်ကျွန်တော်တို့နိုင်သခင်ဘုရားရဲ့လှုပ်ရှားလှုပ်ဆောင်မှုရဲ့နောက်ဆုံးပြီးမြောက်ပြည့်စုံတဲ့အရာအတွက်ကိုရောရဲ့လှုပ်ရှားမှုထဲမှာပါဝင်နေခဲ့တာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့လိုအပ်ချက်ရှိနေခဲ့တဲ့အရာကိုဒီဝေငှချက်နှစ်မှာကိုရောကျွန်တော်တို့ဖွင့်ပြနေပါတယ်ဒီသခင်ဘုရားပြန်လည်ရရခြင်းမှာကျွန်တော်ယုံကြည်တယ်အခုနောက်ထပ်အဆင့်တစ်ခုအခြေအနေကိုခေါ်ဆောင်ခြင်းခံရလိမ့်မယ်ကျွန်တော်တို့ဒီနေရာမှာသူရဲကောင်းများအဖြစ်ရှိနေဖို့မဟုတ်ပါဘူးကျွန်တော်တို့ကဒီနေရာမှာစုကျေးဇူးခံရတဲ့သူတွေအနေနဲ့ပြသဖို့မဟုတ်ပါဘူးကျွန်တော်တို့ကဒီနေရာမှာမိမိရဲ့ဇာတိဖြစ်ခြင်းနေကိုထင်ရှားဖော်ထုတ်ပြသခံဖို့လည်းမဟုတ်ပါဘူးကျွန်တော်တို့ကအတူတကွစုပေါင်းခြင်းအပြင်တင်ယူနေကြပါတယ်အဲ့ဒီအရာသခင်ဘုရားကောင်းကြီးပေးနိုင်မဲ့လှုပ်ရှားလှုပ်ဆောင်ခြင်းသခင်ဘုရားအတွက်တကိုးရှိတဲ့လှုပ်ရှားလှုပ်ဆောင်မှုအကျိုးသက်ရောက်မှုရှိတဲ့လှုပ်ရှားလှုပ်ဆောင်မှုကောင်းကြီးမင်္ဂလာယူဆောင်လာနိုင်တဲ့လှုပ်ရှားလှုပ်ဆောင်မှုကိုခန္ဓာတော်ထဲ၌ရှိတဲ့လှုပ်ရှားလှုပ်ဆောင်မှုကိုခန္ဓာတော်အတွက်ဖြစ်သောလှုပ်ရှားလှုပ်ဆောင်မှုသဘောတညီတညွတ်တဲ့ဖြစ်ခြင်းကိုလက်တွေ့လှုပ်ဆောင်ဖို့အတွက်ပဲဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့အခုဒီဒုတိယအချိန်မှာကျွန်တော်ကဒီဝင်ငှချက်ရဲ့ပထမအပိုင်းကိုဝင်ငှသွားပါမယ်ပြီးကျွန်တော်တို့ရဲ့အမည်ကို
Tim Williamson ကဒီကြံရှိနေတဲ့အပိုင်းကိုဆက်လက်ပြီးအဆုံးသတ်သွားမှာဖြစ်ပါတယ်ကျွန်တော်အချိန်များများမယူဘူးကျွန်တော်အခုဝင်ငါချက်ထန်တော့တိုက်ရိုက်ဝင်ရောက်လာပါတော့မယ်ဒီဝင်ငါချက်မှာကျွန်တော်အတွက်အဓိကအချက်နှစ်ခုရှိပါတယ်ပထမတစ်ခုကတလုံးတစ်ဝဖြစ်ခြင်းနဲ့နောက်တစ်ခုကသဘောတညီတညွတ်ဖြစ်ခြင်းဖြစ်ပါတယ်ဒီနှစ်ခုကတူညီတကယ်တော့ထင်ရပါတယ်အများစုကဒီအရာနှစ်ခုကိုအတူတူပဲလို့ထင်ကြတယ်ဒါပေမဲ့ကျွန်တော်ပြောမယ်ဒီတလုံးတစ်ဝဖြစ်ခြင်းနဲ့သဘောတညီတညွတ်ဖြစ်ခြင်းဟာနီးကပ်စွာဆက်နွယ်နေမှုရှိပေမဲ့လည်းသူတို့ကတူညီတဲ့အတိအကျတူညီတဲ့အရာမဟုတ်ပါဘူးကျွန်တော်တလုံးတစ်ဝဖြစ်ခြင်းဆိုတဲ့အရာနဲ့ဆက်လင်းပြီးအတိတ်ပဲစတင်သတ်မှတ်ခြင်းနဲ့အစပြုရအောင်တလုံးတစ်ဝဖြစ်ခြင်းဆိုတာသုံးပါးတစ်ပါးဖခင်နဲ့ကိုရောရဲ့ယုံကြည်သူများရဲ့ယောနောပေါင်းစည်းခြင်းဖြစ်ပါတယ်ဒီတလုံးတစ်ဝဖြစ်ခြင်းဟာခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဤတလုံးတစ်ဝဖြစ်ခြင်းလည်းဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဟာအစဉ်စဉ်ဖြတ်ကျော်တဲ့သုံးပါးတစ်ပါးဖခင်နဲ့ကိုရောရဲ့ယုံကြည်သူများနဲ့ယောနောပေါင်းစည်းခြင်းဖြစ်လို့ပဲဖြစ်ပါတယ်ကျွန်တော်ဆော့ဆော့ကပြောခဲ့တဲ့ခန့်အပ်စီခိုင်းခံရခြင်းအကြောင်းကိုပြန်လာကြရအောင်တခင်ပြပြန်ရယူခြင်းတွေမှာကျွန်တော်တို့ကိုအနှင်းစီခိုင်းထားတာဒီပြည့်စုံတဲ့ဧဝံဂေလိတရားကိုဟောပြောဖို့ဖြစ်ပါတယ်ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ကိုတိဆောက်ခြင်းအတွက်ဖြစ်ပါတယ်သူတို့သမီးကိုပြင်ဆင်ခြင်းအဖြစ်ပါတယ်ထို့ကြောင့်ဒီဟာဘယ်နှစ်လောက်အရေးကြီးတယ်ဆိုတာကျွန်တော်တို့မြင်ဖို့လိုအပ်ပါတယ်ဒီတလုံးတစ်ဝဖြစ်ခြင်းဟာကိုယ်ခန္ဓာတော်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီခန့်အပ်စီခိုင်းခြင်းကိုတည်ဆောင်လိုတယ်ဆိုပါကကျွန်တော်တို့ကတလုံးတစ်ဝဖြစ်ခြင်းကိုဂရုစိုက်ရဖို့လိုအပ်ပါတယ်ကျွန်တော်တို့ကသဘောတညီတညွတ်ဖြစ်ခြင်းကိုဂရုစိုက်ဖို့လိုအပ်ပါတယ်တို့မဟုတ်ပါကသခင်ဘုရားကျွန်တော်အလယ်မှာတစုံတရာရရှိဖို့အတွက်နေလန်ရှိမှာမဟုတ်ပါဘူးကျွန်တော်တို့မှာဧဝံဂေလိလှုပ်ရှားလှုပ်ဆောင်မှုတွေရှိပါလိမ့်မယ်ကျွန်တော်တို့အသင်းတော်သမိုင်းတစ်လျှောက်မှာလည်းနှိုးချမှုတွေရှိခဲ့ပါတယ်ကျွန်တော်တို့ဧဝံဂေလိဟောပြောသူများအပြင်အောင်မြင်မှုတွေရှိခဲ့ပါတယ်တိုးတော်ထိုးရတွေအားလုံးကယုံကြည်သူတွေလူဦးရေတိုးတက်လာတော့ညလဲသူတို့ကပန်းတိုင်ကိုမရောက်ရှိနိုင်ခဲ့ပါဘူးသူတို့ကကတင်ချင်းထန်သူဥဆောင်ပေးနိုင်ခဲ့တယ်ဒါပေမဲ့ဒီအရာဘုရားသခင်ရဲ့စီမံကိန်းကိုဒီခေတ်ကာလမှာပြည့်စုံစေတဲ့အရာတော့မဟုတ်ခဲ့ပါဘူးပထမအနေနဲ့သူတို့လှုပ်ဆောင်ခဲ့တဲ့အရာတော်တော်များများသူတို့မှာယူပါယုံမရှိပါဘူးသူတို့မှာပန်းတိုင်မရှိဘူးဒုတိယအနေနဲ့သူတို့ရဲ့လှုပ်ဆောင်ခြင်းဘယ်အရာကမှကိုယ်ခန္ဓာရဲ့တလုံးတစ်ဝဖြစ်ခြင်းနိုင်မရှိပါဘူးတခင်ဘုရားလှုပ်ရှားလှုပ်ဆောင်မှု၌သဘောတညီတညွတ်ဖြစ်ခြင်းအထဲမှာလည်းမရှိခဲ့ကြပါဘူးဘိုး၍ဝမ်းနည်းစရာကောင်းတာကျွန်တော်တို့လှုပ်ဆောင်နေခဲ့ကြတယ်ကျွန်တော်တို့အထဲမှာလည်းဒီအရာတွေပါဝင်နေပါတယ်တကယ်တော့တလုံးတစ်ဝဖြစ်ခြင်းဆိုတာကိုယ်ခန္ဓာတော်ရဲ့ဂုဏ်အင်လက္ခဏာပဲဖြစ်ပါတယ်ဒီအရာအသက်ရှင်တဲ့ကိုယ်ခန္ဓာတော်ရဲ့ဂုဏ်အင်္ဂါတော့ဖြစ်ပါတယ်ဒီတလုံးတစ်ဝဖြစ်ခြင်းဟာသုံးပါးတစ်ပါးဘုရား၏ဂုဏ်အင်္ဂါဖြစ်တဲ့ကဲ့သို့ဒီတလုံးတစ်ဝဖြစ်ခြင်းဟာသုံးပါးတစ်ပါးဘုရားရဲ့အမြင့်ဆုံးသောဂုဏ်အင်လက္ခဏာဖြစ်တယ်လို့ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ရဲ့အမြင့်ဆုံးသောဂုဏ်အင်လက္ခဏာလည်းတလုံးတစ်ဝဖြစ်ခြင်းပဲဖြစ်ပါတယ်ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဟာတလုံးတစ်ဝဖြစ်ခြင်းထံမှလွဲ၍ဖြစ်လာနိုင်စရာအကြောင်းမရှိပါဘူးအဲဒါကြောင့်ဒီတလုံးတစ်ဝဖြစ်ခြင်းဟာဆိုရင်ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ရဲ့ရှင်သန်သောဂုဏ်အင်လက္ခဏာဖြစ်ပါတယ်ဒီဓမ္မတက်မှာဆိုရင်နောက်ထပ်စကားစုအနေနဲ့ကျွန်တော်တို့တွေ့မြင်ရပါသေးတယ်ဒီအရာကျွန်တော်တို့ဒီဝင်ငါချက်မှာမြင်ရမယ်အဲ့ဒီအရာသဘောတညီတညွတ်ဖြစ်ခြင်းပဲလည်းဖြစ်ပါတယ်ဒီအရာကိုကျွန်တော်တို့ဝင်ငါချက်ထဲမှာလေ့လာသွားကြမယ်အခုကျွန်တော်ပြောပြချင်ပါတယ်သဘောတညီတညွတ်ဖြစ်ခြင်းဆိုတာထွက်ပေါ်လာတဲ့အရာဖြစ်ပါတယ်တလုံးတစ်ဝဖြစ်ခြင်းကနေထွက်ပေါ်လာတာပါတလုံးတစ်ဝဖြစ်ခြင်းရဲ့အမှန်တကယ်ဖြစ်ပေါ်လာခြင်းယူဆောင်ရှောက်လန်းခြင်းဟုတ်ပါတယ်ကျွန်တော်တို့ကခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဖြစ်ပါတယ်ရှင်တန်စွာထုံးဖွဲ့ထားတယ်ကျွန်တော်တို့၌ဒီတလုံးတစ်ဝဖြစ်ခြင်းရဲ့ဂုဏ်ရဲ့လက္ခဏာရှိပါတယ်ကျွန်တော်သိတယ်ဒီတလုံးတစ်ဝဖြစ်ခြင်းဟာကိုယ်ခန္ဓာတော်ရဲ့ဂုဏ်ကလက္ခဏာဖြစ်ပြီး၎င်းကထင်ရှားလာဖို့
လက်တွေ့ယူဆောင်လာဖို့အသင်းတော်တတာမှာရှိဖို့လိုအပ်ပါတယ်ဒီရောက်ကျွန်တော်တို့ရဲ့ဧဝံဂေလိပြောခြင်းမှာလက်တွေ့တည်ဆောင်ရမယ်ကျွန်တော်တို့ရဲ့ရွှေ့ပြောင်းနေထိုင်အစီခံခြင်းမှာကျွန်တော်တို့တည်ဆောင်ရမယ်ကျွန်တော်တို့ရဲ့အသင်းတော်တတာလက်တွေ့လှုပ်ဆောင်ခြင်းတိုင်းတိုင်းတည်ဆောင်ဖို့လိုအပ်ပါတယ်ဒီအရာနှစ်ခုကကျွန်တော်အခုဝင်ငှမဲ့ဝင်ငှချက်ထဲမှာရှိတဲ့အကြောင်းအရာအဓိကအရာနှစ်ခုဖြစ်ပါတယ်ကျွန်တော်တလုံးတော့ဖြစ်ခြင်းနဲ့အစပြုကြရအောင်ယောမခရနံပါတ်1မှာတလုံးတော့ဖြစ်ခြင်းဒီသုံးပါးတစ်ပါးဘုရားနဲ့သူ၏ယုံကြည်သူများအားလုံးယောနောပေါင်းစည်းထားခြင်းဖြစ်သည်ဤတလုံးတော့ဖြစ်ခြင်းသည်ခရစ်တော်၏ကိုယ်ခန္ဓာတော်ပင်ဖြစ်သည်ဒီအရာကိုသင်မြည်ကဲ့သို့အတိတ်ပဲဖွဲ့ဆိုနိုင်ပါလေသင်ဘယ်နေရာမှာထိုးကဲ့သို့အတိတ်ပဲဖွင့်ဆိုခြင်းတွေ့နိုင်မှာမဟုတ်ပါဘူးဒီမှာအတိတ်ပဲဖွင့်ဆိုချက်နှစ်ခုရှိနေတယ်ဒါမှမဟုတ်ရင်အတိတ်ပဲဖွင့်ဆိုချက်တစ်ခုထဲမှာအပိုင်းနှစ်ခုပါဝင်နေတယ်လို့ဖြစ်ပါတယ်တလုံးတော်ဖြစ်ခြင်းကပါလေတလုံးတော်ဖြစ်ခြင်းဆိုတာအပေးအယူလုပ်ခြင်းမဟုတ်ပါဘူးနိုင်ငံရေးသဘောတူညီမှုတစ်ခုလည်းမဟုတ်ပါဘူးခရိယန်စီလုံးညီညွတ်ရေးလှုပ်ရှားမှုတစ်ခုလည်းမဟုတ်ပါဘူးတလုံးတော်ဖြစ်ခြင်းဆိုတာစစ်မှန်တဲ့တလုံးတော်ဖြစ်ခြင်းဟာယောဟန်အခန်းကြီး18အရာဆိုရင်ဒီအရာဒီယောဟန်အခန်းကြီး18ကကျွန်တော်တို့သိနားလည်ဖို့အတွက်အရေးကြီးဆုံးသောအခန်းဖြစ်ပါတယ်ဒီမှာဘာရှိလဲဆိုတော့ယုံကြည်သူများရဲ့စစ်မှန်တဲ့တလုံးတော်ဖြစ်ခြင်းရှိတယ်အဲဒါကြောင့်ကျွန်တော်တို့ယောဟန်အခန်းကြီး18ကိုသိရမယ်ဒီတလုံးတော်ဖြစ်ခြင်းကသုံးပါးတော်ဘုရားကိုယ်တော်တိုင်၌တလုံးတော်ဖြစ်ခြင်းဖြစ်ပါတယ်ဘုရားဖြစ်ခြင်းထဲမှာသုံးပါးတော်ဖြစ်ခြင်းထဲမှာခမည်းတော်သားတော်ဝိညာဉ်တော်အထက်မှာအပြန်အလှန်တည်နေခြင်းရှိပါတယ်ဒီတလုံးတော်ဖြစ်ခြင်းဟာသုံးပါးတော်ဘုရားဖြစ်ပြီးဒီသုံးပါးတော်ဘုရားကျွန်တော်တို့ယုံကြည်သူများအထက်၌ဝင်ရောက်လာတယ်ကျွန်တော်တို့ကလည်းကိုယ်တော်အထက်ကိုဝင်ရောက်သွားတယ်ဒီတလုံးတော်ဖြစ်ခြင်းတည်ဟူသောသုံးပါးတော်ဘုရားကိုယ်တော်တိုင်ဟာအခုဆိုရင်ကိုယ်ခန္ဓာတော်ရဲ့တလုံးတော်ဖြစ်ခြင်းဖြစ်လာပါတယ်အဲဒါကြောင့်ဒီတလုံးတော်ဖြစ်ခြင်းဟာကိုယ်ခန္ဓာထဲမှာရှိနိုင်ပါတယ်အေးမှာဆိုရင်ဓမ္မသစ်ကျမ်း၌ယုံကြည်သူများအကြားတလုံးတော်ဖြစ်ခြင်းကိုယောဟန်18၌ပထမဆုံးအကြိမ်ဖော်ပြထားတယ်ယောဟန်အခန်းကြီး18မှာဖြစ်ပါတယ်နောက်ပိုင်းမှာဆိုရင်ကျွန်တော်တို့အထူးသဖြင့်ပေါလုရဲ့ဩဝါဒစာဆောင်များမှာထပ်ခါယုံကြည်သူများရဲ့တလုံးတော်ဖြစ်ခြင်းကိုမြင်ရမှာပါအထူးသဖြင့်အေးဖတ်ထဲမှာဒါပေမဲ့ယောဟန်အခန်းကြီး18မှာအစပြုပါတယ်ဒီအစပြုခြင်းကတွင်တင်ခြင်းအနေနဲ့မဟုတ်ပါဘူးတလုံးတော်ဖြစ်ခြင်းကိုအစပြုခြင်းဟာစိတ်ဝင်စားစရာကောင်းပါတယ်ဆုတောင်းခြင်းအပြင်ဖြစ်ပါတယ်သခင်ဖျားရဲ့စိတ်နှလုံးအလိုဆန္ဒအထဲမှာရှိတဲ့ပြင်းပြတဲ့အလိုဆန္ဒဖြစ်ပါတယ်ဒါကိုရောကိုယုံကြည်သူများတလုံးတော်ရှိဖို့ပဲဖြစ်ပါတယ်အဲ့ဒီယောဟန်အခန်းကြီး18မှာတလုံးတော်ဖြစ်ခြင်းအကြောင်းအရာကိုရောရဲ့ဆုတောင်းခြင်းထဲမှာဖော်ပြထားတဲ့အရာဖြစ်ပါတယ်အငယ်20နဲ့21မှာသခင်ဖျားယုံကြည်သူအပေါင်းတို့သည်ငါတို့၌ကိုရောကခမည်းတော်ထံဆုတောင်းနေတယ်ယုံကြည်သူများအပ်သည်ငါတို့၌တလုံးတော်ဖြစ်မယ့်အကြောင်းအဲ့ဒီငါတို့၌သုံးပါးတစ်ပါးဖျား၌ဖြစ်ပါတယ်၎င်းကဖျားဆိုင်ရာသုံးပါးဖြစ်ခြင်း၌ဖြစ်ပါတယ်ဒီအရာဒီစစ်မှန်သောတလုံးတော်ဖြစ်ခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ဒီနေရာနဲ့အစပြုဖို့လိုအပ်ပါတယ်ကျွန်တော်တို့ဒီအရာကိုမမြင်ဘူးဆိုပါကကျွန်တော်တို့တလုံးတော်ဖြစ်ခြင်းရဲ့စစ်မှန်တဲ့အဓိပ္ပာယ်ထဲမှာတခြားအရာတွေအစားထိုးခြင်းရှိလာပါလိမ့်မယ်ထို့ကြောင့်ကျွန်တော်တို့တလုံးတော်ဖြစ်ခြင်းဆိုတဲ့အရာကိုပြောတဲ့အခါမှာရှင်းလင်းမှုရှိရမယ်ကျွန်တော်တို့ပြောနေတဲ့တလုံးတော်ဖြစ်ခြင်းဒီယောဟန်အခန်းကြီး18၌ဖော်ပြထားတဲ့ဖွင့်ပြထားတဲ့အရာပဲဖြစ်ပါတယ်စီမှာဆိုရင်ဤတလုံးတော်ဖြစ်ခြင်းဒီခရစ်တော်၏ကိုယ်ခန္ဓာတော်လည်းဖြစ်သည်အကြောင်းမှာခရစ်တော်၏ကိုယ်ခန္ဓာတော်သည်ကိုယ်တော်၏ယုံကြည်သူများနှင့်အတူအစဉ်စဉ်ဖြတ်ကျော်၍ပြီးမြောက်ပြည့်စုံသောသုံးပါးတစ်ပါးဖျား၏ယောနောပေါင်းစည်းခြင်းဖြစ်သည်ဒီအရာကိုကျွန်တော်တို့ဘယ်မှာမြင်နိုင်ပါသလဲဓမ္မသစ်ထဲမှာရှိတဲ့ဘယ်မှာမြင်နိုင်မလဲဆိုတော့ဒီတလုံးတော်ဖြစ်ခြင်းဟာခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဖြစ်တယ်ဆိုတဲ့အကြောင်းအရာကိုအေဖတ်အခန်းကြီး4မှာမြင်နိုင်ပါတယ်ငယ်4ကနေ6အထိမှာမြင်နိုင်ပါတယ်အေဖတ်အခန်းကြီး4ဟာပေါလုကြီးမားတဲ့အကြောင်းအရာ10မျိုးဖွင့်ပြထားပါတယ်အဲ့ဒီအရေးကြီးတဲ့တလုံးတော်ဖြစ်ခြင်းနဲ့ဆိုင်တဲ့တစ်ခုတည်းဖြစ်တဲ့အရာ10မျိုးဖွင့်ပြထားပါတယ်အဲ့ဒီအရာထဲမှာကိုယ်ခန္ဓာတကူဝိညာဉ်တော်တဝိညာဉ်လည်းပါဝင်ပါတယ်နောက်ဆုံးနေ
ဒီကိုခန္ဓာတော်ကတလုံးတစ်ဝဖြစ်လာပါလိမ့်မယ်တလုံးတစ်ဝဖြစ်ခြင်းကိုခန္ဓာတော်ဖြစ်လာပါတယ်ဒီအဖက်အခန်းကြီး၄မှာဘုရားသခင်ရဲ့ခေါ်တော်မူခြင်းအတိုင်းထိုက်တန်စွာရှောင်လန်းနိုင်ဖို့အတွက်ခန္ဓာကိုယ်အသက်တာထဲမှာရှိနေရန်ကျွန်တော်တို့ဒီတလုံးတစ်ဝဖြစ်ခြင်းကိုဂရုပြုဖို့ဥစွာလိုအပ်ပါတယ်ယင်းဒီခရစ်တော်၏ကိုခန္ဓာတော်အဖို့အရေးပါသောအဓိကကျသောအရာဖြစ်ပါတယ်ညီကိုညီမတို့ကျွန်တော်တို့ကဒီနေရာမှာဒီတော့ gospel ဧဝံဂေလိနဲ့ပတ်သက်ပြီးတော့အမှုတော်အတွက်ရွှေ့ပြောင်းနေထိုင်ခြင်းနဲ့ပတ်သက်ပြီးတော့မှတစုံတရာလှုပ်ဆော်ပေးဖို့တသက်အတွက်မဟုတ်ပါဘူးကျွန်တော်မျှော်လင့်နေကျွန်တော်တို့ဒီနေရာမှာတကယ်ပြပြန်တဲ့ရယူခြင်းထဲမှာကိုတော်ဟာယုံကြည်သူများကိုရရှိဖို့ဖြစ်ပါတယ်သူတို့ဟာကိုခန္ဓာတော်မြင်တဲ့သူတွေကိုခန္ဓာတော်သိတဲ့သူတွေကိုခန္ဓာတော်ကိုဂရုစိုက်တော်သူတွေကိုခန္ဓာတော်၌အသက်ရှင်တော်သူတွေကိုခန္ဓာတော်ကိုအစီခံတဲ့သူတွေထွက်ပေါ်လာစေဖို့ဖြစ်ပါတယ်ထိုကဲ့သို့သောခရစ်တော်ရဲ့ကိုခန္ဓာတော်သာလည်းဒီခေတ်ကာလကိုအဆုံးသတ်စေဖို့အတွက်တိဆောက်ခြင်းရှိမှဖြစ်ပြီးကိုရောရဲ့စီမံကိန်းကိုပြီးမြောက်ပြည့်စုံစေ၍သခင်ပြားကိုပြန်လည်ခေါ်ဆောင်လာနိုင်မှာဖြစ်ပါတယ်ယခုကျွန်တော်တို့ယောမအခရာနံပါတ်2ကိုတွားရအောင်ဒီရာဒုတိယအကြောင်းအရာနဲ့ဆက်လင်းပါတယ်ယင်းမှာသဘောတညီတညွတ်ဖြစ်ခြင်းဖြစ်ပါတယ်ဒီတလုံးတစ်ဝဖြစ်ခြင်းဆိုတဲ့အရာကိုကျွန်တော်တို့အတိတ်ပဲသတ်မှတ်တာရင်တော်တော်ခက်ခဲနေပါပြီထို့ကြောင့်သဘောတညီတညွတ်ဖြစ်ခြင်းရဲ့အတိတ်ပဲလည်းကျွန်တော်တို့ပို၍ခက်ခဲပါတယ်ကျွန်တော်တို့ဘလို့အတိတ်ပဲသတ်မှတ်ကြမလဲဒီမှာပြောထားတယ်စစ်မှန်သောသဘောတညီတညွတ်ဖြစ်ခြင်းဒီတလုံးတစ်ဝဖြစ်ခြင်းကိုစစ်မှန်စွာလက်တွေ့လှုပ်ဆောင်ခြင်းဖြစ်သည်ကျွန်တော်အားလုံးကခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဟာတလုံးတစ်ဝဖြစ်တယ်ဆိုတာသိပါတယ်ဒီဟာတုံ့တင်ခြင်းတန်ပြမဟုတ်ပါဘူးစစ်မှန်တဲ့အကြောင်းရင်းမှန်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအကြောင်းရင်းမှန်လက်တွေ့ကျလာဖို့ပေါ်လွင်ထင်ရှားလာဖို့လိုအပ်တယ်ဥပမာအနေနဲ့ဆိုရင်ကျွန်တော်တို့မှာအဲ့ဒီရဲ့ထွက်ပေါ်လာတဲ့အရာအနေနဲ့အခြေတရားတည်းဟူသောဒေသနာအသင်းတော်ရှိပါတယ်ဒီအရာလက်တွေ့လှုပ်ဆောင်ခြင်းတစ်ခုမျိုးဖြစ်ပါတယ်တကယ်လက်တွေ့ကျစွာဘုရားဆိုင်ရာစစ်မှန်ခြင်းအကြောင်းရင်းမှန်ထင်ရှားလာခြင်းဖြစ်ပါတယ်ထိုနည်းတူစွာပဲသဘောတညီတညွတ်ဖြစ်ခြင်းဆိုတာကလည်းတလုံးတစ်ဝဖြစ်ခြင်းကနေထွက်ပေါ်လာတဲ့အရာဖြစ်ပါတယ်တလုံးတစ်ဝဖြစ်ခြင်းရာဆိုရင်ဒီသဘောတညီတညွတ်ဖြစ်ခြင်းကိုကျွန်တော်တို့လက်တွေ့လှုပ်ဆောင်ဖို့အတွက်အခြေကျတဲ့အရာဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ထို့ကြောင့်ခရစ်တော်ရဲ့ကိုယ်ခန္ဓာတော်အနေနဲ့ကျွန်တော်တို့ဟာတလုံးတစ်ဝဖြစ်ခြင်းကိုလက်တွေ့လှုပ်ဆောင်ခြင်းမရှိရင်သဘောတညီတညွတ်ဖြစ်ဖို့မဖြစ်နိုင်ပါဘူးကျွန်တော်တို့မှာလက်တွေ့လှုပ်ဆောင်ခြင်းရှိဖို့အရာလိုအပ်ပါတယ်အဲ့ဒီအရာဘုရားဆိုင်ရာစစ်မှန်ခြင်းကိုလက်တွေ့လှုပ်ဆောင်ဖို့လိုအပ်ပါတယ်ကျွန်တော်တို့ဘာလို့လိုအပ်လဲဆိုတော့ဓမ္မသစ်ကျမ်းမှာရှိတဲ့တလုံးတစ်ဝဖြစ်ခြင်းဟာသဘောတည်ရဖြစ်ခြင်းအကြောင်းအရာနှစ်ခုကိုကျွန်တော်တို့မြင်ဖို့လိုအပ်ပါတယ်ဒီအဖက်ထဲမှာကျွန်တော်တို့တလုံးတစ်ဝဖြစ်ခြင်းကိုဖော်ပြထားတယ်သဘောတည်ရဖြစ်ခြင်းကိုယောမအခန်းကြီး15အငယ်9မှ6မှာဖော်ပြထားပါတယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ကသဘောတည်ရရှိပြီးတော့တခုတည်းသောနှုတ်ဖြင့်ငါတို့သခင်ရှုခရစ်ခမည်းတော်တည်ဟူသောဘုရားသခင်ကိုချီးမွမ်းခြင်းရှိမည်အကြောင်းဒီဝေငှချက်ရဲ့အကြောင်းအရာတွေကိုကျွန်တော်တောက်လျှောက်ဖတ်သွားခြင်းမရှိခင်ကျွန်တော်ဓမ္မသစ်ကျမ်းမှာရှိတဲ့သဘောတည်ရဖြစ်ခြင်းကိုဖော်ပြထားတဲ့ဂရိစကားလုံးနှလုံးကိုကျွန်တော်အရင်ပြောပြတော့ပါမယ်ရှေးဦးစွာပထမအစောဂရိစကားလုံးဖြစ်တဲ့သဘောတည်ရခြင်းအတွက်ဂရိစကားလုံးဟာ symphonio ဖြစ်ပါတယ်မဿဲအခန်းကြီး18အငယ်19မှာဖော်ပြထားပါတယ်ကျွန်တော်တို့အင်္ဂလိပ်စကားလုံး symphony နဲ့တူပါတယ်ဒီဟာတူညီသောအတန်ကိုရရှိဖို့အတွက်ဖြစ်ပါတယ်ဒီတူညီညီညွတ်မြတ်တာခြင်းဆိုတာဆိုရင်
သဘောတညီတညွတ်တဲ့ရှိခြင်းဖြစ်ကဲ့သို့ဖြစ်ပါတယ်ဒီအရာအင်မတန်မှအတိတ်ပဲရှိပါတယ်ကျွန်တော်တို့ရဲ့သဘောတညီတညွတ်ဖြစ်ခြင်းအထူးသဖြင့်ဆုတောင်းခြင်း၌ဖြစ်ပါတယ်ဒီအရာသခင်ဘုရားထံသို့ဂီတတန်ဆင်ကဲ့သို့ဖြစ်ပါတယ်ဒီအရာကိုကျွန်တော်တို့နောက်ကြရင်ပြန်လေ့လာတော့ကြမယ်ဒီကျွန်တော်ရဲ့ outline ထဲမှာရှိတဲ့ဒုတိယစကားလုံးနောက်ထပ်ဂရိစကားလုံးသဘောတညီတညွတ်ဖြစ်ခြင်းအတွက်နောက်ထပ်ဂရိစကားလုံးတစ်ခုကဒီက homo thumadom ဖြစ်ပါတယ် homo ဆိုတာတူညီမှုကိုဆိုလိုပြီး thumus ဆိုတာအတိညာလောဆန္ဒရည်ရွယ်ချက်စိတ်နှလုံးကိုဆိုလိုပါတယ်ဒီအရာကအင်မတန်မှခိုင်မာပြီးအရာအားလုံးပါဝင်တဲ့အတွင်းပိုင်းခံစားတဲ့ညီညွတ်မြတ်တာခြင်းကိုရည်ညွှန်းပါတယ်ဒီအရာမှာခိုင်မာတဲ့ရည်ရွယ်ချက်ပါဝင်တဲ့အရာဖြစ်ပါတယ်ကျွန်တော်ကအလွန်စိတ်ဝင်စားစရာကောင်းစွာရှာဖွေတွေ့ရှိထားပါတယ်ဒီဂရိစကလုံး homo thumadom ကိုဓမ္မတိတစ်ခုလုံးမှာဖွင့်ပြထားတဲ့စကလုံးပေါင်းအချိန်ရည်အတွက်17ချိန်ပဲရှိပါတယ်10ချိန်ကတမန်တော်ဝတ္ထုမှာဖြစ်ပါတယ်ဒီစကလုံးကိုထပ်ပြီးအသုံးပြုထားတဲ့နောက်ထပ်တစ်ချိန်ရဆိုရင်တော့ယောမခန်းကြီး15မှာကျွန်တော်ပြောခဲ့တဲ့အရာမှာဖြစ်ပါတယ်ဤရာဒီအလွန်အတိတ်ပဲရှိပါတယ်တရှင်းသူတို့ဒီတမန်တော်ဝတ္ထုဟာတိုးပွားခြင်းရဲ့အမှုတော်အတွက်ရွှေ့ပြောင်းနေထိုင်တဲ့ရှင်ပြန်ထမြောက်တဲ့ခရစ်တော်တက်ကြွခြင်းနဲ့ရှိတဲ့ခရစ်တော်ရဲ့တိုးပွားခြင်းနဲ့ရှိတဲ့အရာစာဆောင်ဖြစ်ပါတယ်ရှင်ပြန်ထမြောက်တဲ့ခရစ်တော်ဟာတက်ကြွခြင်းနဲ့တပည့်တော်များမှတစဉ်ဝိညာဉ်တော်အားဖြင့်အသင်းတော်များကိုထွက်ပေါ်လာခြင်းရဲ့အလုံးဟာတိုးပွားခဲ့ပါတယ်ထိုအသင်းတော်တွေကဘုရားသခင်ရဲ့နိုင်ငံတော်ပဲဖြစ်ပါတယ်ဒီအရာဒီယခုကျွန်တော်တို့ရဲ့အစည်းအဝေးကြီးမှာပြောနေသောအရာနဲ့အတိအကျပဲတူညီပါတယ်ထို့ကြောင့်ဒီတမန်တော်ဝတ္ထုမှာသဘောတညီတညွတ်ဖြစ်ခြင်းဆိုတဲ့အကြောင်းအရာကိုအလေးအနက်အထူးထားပြီးတော့ပြောထားပါတယ်ဒီခေါင်းစဉ်ပိုင်းတဲ့ခေါင်းကြီးပိုင်းအနေနဲ့ကျွန်တော်တို့ပြောနိုင်ပါတယ်ဒီတမန်တော်အခန်းကြီး2မှာဒီကျွန်တော်တို့ကြီးမားစွာဖြစ်ပျက်ခဲ့တဲ့အရာတမန်တော်အခန်းကြီး1မှာရှိတဲ့ဆုတောင်းခြင်းရဲ့ရလဒ်ဖြစ်ပါတယ်သူတို့ကသဘောတညီတညွတ်ဖြစ်ခြင်းနဲ့ကျွန်တော်တို့သူတို့ကဆုတောင်းခဲ့ကြတယ်ဒီအရာတကူခေါ်ဆောင်လာတယ်ဒီအရာအကျိုးသက်ရောက်မှုကြီးမားစွာရှိလာတယ်ဒီအရာကောင်းချီးမင်္ဂလာတွေကိုခေါ်ဆောင်လာပါတယ်ကျွန်တော်တို့သိပါတယ်ဒီတမန်တော်ဝတ္ထုမှာသဘောတညီတညွတ်ဖြစ်ခြင်းဟာတမန်တော်တို့ရဲ့တုံ့ပြန်ခြင်းတွေကိုလည်းသူတို့လိုက်လာခဲ့ပါတယ်ဒီအရာဘာဖြစ်လို့လဲဆိုတော့တမန်တော်ဝတ္ထုရဲ့ထင်ရှားတဲ့အရာသဘောတညီတညွတ်ဖြစ်ခြင်းနဲ့ဆုတောင်းခဲ့လို့ဖြစ်ပါတယ်ဒီဥစ္စာဒီဓမ္မတစ်တစ်ခုလုံးအတွက်သခင်ဘုရားရဲ့အထူးဖြစ်သောအစပြုခြင်းဖြစ်ပါတယ်ကျွန်တော်ထင်တယ်ဒီအရာသဘောတညီတညွတ်တဲ့ဖြစ်ခြင်းအပြင်ပဲဖြစ်ပါတယ်ဒီသဘောတညီတညွတ်ဖြစ်ခြင်းကနောက်ပိုင်းမှာဆိုပျောက်ဆုံးသွားပါပြီအဲဒါကြောင့်မလို့ဆက်လက်ပြီးတော့မှကျွန်တော်တို့မမြင်နိုင်တော့ပါဘူးတမန်တော်ဝတ္ထုမဆုံးခင်မှာတင်ကျွန်တော်တို့မတွေ့ရတော့ပါဘူးအဲဒါကြောင့်သခင်ဘုရားကယနေ့သူ့ရဲ့အသင်းတော်တရားမှာသူ့ရဲ့လှုပ်ရှားလှုပ်ဆောင်ခြင်းကျွန်တော်တို့အလယ်မှာသူကတတော်တော်ဖြစ်ခြင်းကိုသာရယူနေတာမဟုတ်ပါဘူးလက်တွေ့လှုပ်ဆောင်ခြင်းတည်းဟူသောသဘောတည်းတည်းဖြစ်ခြင်းကိုလည်းရယူနေပါတယ်အခုကျွန်တော်ဆက်ပြီးဖတ်သွားပါမယ်ကျွန်တော်တို့စစ်မှန်တဲ့သဘောတည်းတည်းဖြစ်ခြင်းကိုကျွန်တော်တို့လက်တွေ့လှုပ်ဆောင်ခြင်းနဲ့အများကျွန်တော်တို့ဒီတူနိုင်ရမဲ့သောခရစ်တော်၏ကိုယ်ခန္ဓာတော်ဖြစ်သည့်အသင်းတော်ကိုတည်ကြရမည်ဖြစ်သည်ယင်းသည်အနှစ်သာရ၌တစ်ခုတည်းဩဝါဒ၌တစ်ခုတည်းလက်တွေ့လှုပ်ဆောင်မှု၌တစ်ခုတည်းဖြစ်သည်ကျွန်တော်တို့တုံ့တင်ခြင်းကျွန်တော်တို့ရဲ့အနှစ်သာရလက်တွေ့လှုပ်ဆောင်မှုတွေတစ်ခုတည်းပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့လက်တွေ့လှုပ်ဆောင်ခြင်းကလည်းတစ်ခုတည်းပါပဲဒီအရာဒီကျွန်တော်တို့သဘောတညီတညွတ်ဖြစ်ခြင်းဖြစ်ပါတယ်တလုံးတစ်ဝဖြစ်ခြင်းဒီကိုယ်ခန္ဓာနဲ့တူ၍သဘောတညီတညွတ်ဖြစ်ခြင်းဒီကိုယ်ခန္ဓာအတွင်း၌ရှိတဲ့စိတ်နှလုံးနဲ့တူတယ်တလုံးတစ်ဝဖြစ်ခြင်းဟာအခွန်နဲ့တူတယ်ဒါပေမဲ့သဘောတညီတညွတ်ဖြစ်ခြင်းဟာအခွန်အတွင်းမှာရှိတဲ့အစိတ်နဲ့တူတယ်
Mate kanji sashi nge sako ma so yin di symphony yo the body yin tinyo pitchin atwa atong pyu tha bare di ya athu de pyin su taw chin nai sat ne bare atin no ye su taw si we chin pin ne tu ro wa tike be the body yin tinyo phit da la ma phit da la so da ko nyon pya ne bare ကျွန်တော်ကဒီကဘာမြေကြီးပေါ်မှာဒီဇိုင်နာအတင်းတော်များမှာစူတောင်းအစည်းအဝေးတော်တော်များများနိုင်ပါဝင်ခဲ့ပူပါတယ်တချို့တော့အတင်းတော်အစည်းအဝေးချင်းမှာကျွန်တော်ရှိတဲ့အချိန်မှာသူတို့ရဲ့စူတောင်းခြင်းဟာအပြင်ဘက်ကအပြင်ပိုင်းအနေနဲ့ဆိုတော့သဘောတညီတညွတ်တဲ့တူညီတဲ့အရာစူတောင်းနေတကယ်တော့ဖြစ်ပါတယ်တိုးတော့သူတို့ကတကယ်တော့သဘောတညီတညွတ်ဖြစ်ခြင်းမရှိကြပါဘူးဘာဖြစ်လို့လဲဆိုတော့တချို့တော့တန်ရှင်းသူတွေရဲ့ဆူတောင်းခြင်းဟာတခြားသူရဲ့ဆူတောင်းခြင်းကိုဖြတ်တောက်ရက်တန့်စေသလိုမျိုးဖြစ်နေလို့ပဲဖြစ်ပါတယ်ထို့ကြောင့်သဘောတည်းတည်းဖြစ်ခြင်းဆိုတဲ့အရာတွေလွယ်ကူတဲ့အရာမဟုတ်ပါဘူးအဲကြောင့်တခင်ပြတဲ့ရရွေခြင်းမှာကိုယ်ရဲ့လှုပ်ဆောင်ခြင်းမှာသဘောတည်းတည်းဖြစ်ခြင်းကအရေးကြီးပါတယ်နောက်ဆုံးနေယုံကြည်သူများကြားမှာရှိတဲ့အတွင်းပိုင်းခံစားမှုရဲ့သဘောတည်းတည်းဖြစ်ခြင်းညီညွတ်မြတ်တာခြင်းတေးဂီတတန်ကဲ့သို့ဖြစ်လာမှာပါကျွန်တော်တို့ရဲ့စူတောင်းစီးပွေးမှာထိုကဲ့သို့ဖြစ်လာဖို့လိုအပ်ပါတယ်ဘုရားသခင်ထံသို့တေးဂီတတန်ဤတူတာယာနာပြောပဲဖြစ်လာဖို့လိုအပ်ပါတယ်နောက်ဆုံးမှာယုံကြည်သူများအကြားမှာအတွင်းပိုင်းခံစားမှုရဲ့သဘောတည်းဖြစ်ခြင်းသို့မဟုတ်ညီညွတ်မြတ်တာခြင်းကိုရောထံတေးဂီတတန်တာယာနာပြောပဲဖြစ်လာမှာပါကျွန်တော်တို့ဒီသဘောတည်းထဲရှိကြတဲ့အခါဘုရားသခင်အမြင်နာကျွန်တော်တို့ကကိုရောဖို့တာယာနာပြောပဲဖြစ်လာပါမယ်ထိုကဲ့သို့သဘောတည်းဖြစ်ခြင်းဟာတလုံးတစ်ဝဖြစ်ခြင်းရဲ့အခရာဖြစ်ပါတယ်နောက်ထပ်ဂရိစကလုံးတစ်လုံးဖြစ်တဲ့ဟိုမိုတိုမာတွန်ဒီဟိုမိုတိုမာတွန်ဟာအင်မတန်မှခိုင်မာပြီးအရာအလုံးပါဝင်ပါတယ်ဟိုမိုဒီတူညီမှုကိုဆိုလိုပြီးသူမို့ဒီအတိညာအလိုဆန္ဒအရည်ရွယ်ချက်စိတ်နှလုံးကိုဆိုလိုခြင်းဖြစ်ပါတယ်ဒီစကားလုံးဟာလူတဦးရဲ့ဖြစ်ခြင်းတစ်ခုလုံးအတွင်းပိုင်းခံစားမှုညီညွတ်မျှတခြင်းကိုရည်ညွှန်းပါတယ်ညီကိုညီမတို့ကျွန်တော်တို့ထိုကဲ့သို့အရာဘယ်လိုရှိနိုင်ပါလဲကျွန်တော်တို့ဒီလိုမျိုးအရာကိုတလုံးတဝဖြစ်ခြင်းတည်ဟူသောသုံးပါးတစ်ပါးဖျားကိုယ်တော်တိုင်နဲ့ကျွန်တော်ကျမတို့တန်ရှင်းသူတွေရောနှောပေါင်းစည်းခြင်းရှိမှသာလဲဖြစ်နိုင်ပါပဲဖြစ်ပါတယ်ဒီရာဒီခရစ်တော်ကိုခန္ဓာရဲ့တလုံးတစ်ဝဖြစ်ခြင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့ဝင်ကားချက်ကိုကျွန်တော်ဒီပါပဲကြက်တတ်ပါပဲညီကိုတယောက်ကအစမှာဖြစ်ပါတယ်ကျွန်တော်ဝင်ကားချက်ကိုဆက်သွားကြရအောင်ညီကိုညီမတို့ညီကိုမရဲ့ဆုံးတဲ့နေရာနဲ့ဆက်သွားမှာဖြစ်ပါတယ်ဒီဝင်ကားချက်ဒီစစ်မှန်တဲ့တလုံးတစ်ဝဖြစ်ခြင်းနဲ့အစပြုပါတယ်စစ်မှန်တဲ့တလုံးတစ်ဝဖြစ်ခြင်းဒီအစဉ်စဉ်ဖြတ်ကျော်ပြီးမြောက်ပြီးဆုံးတဲ့သုံးပါးတစ်ပါးဖျားနဲ့ကိုရောရဲ့ယုံကြည်သူများရောနှောပေါင်းစည်းခြင်းအပြင်ဖြစ်ပါတယ်ဒုတိယမြောက်အဓိပ္ပာယ်သတ်မှတ်ခြင်းဟာဤတလုံးတစ်ဝဖြစ်ခြင်းဒီခရစ်တော်၏ကိုယ်ခန္ဓာတော်ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဟာအစဉ်စဉ်ဖြတ်ကျော်ပြီးမြောက်ပြီးဆုံးတဲ့သုံးပါးတစ်ပါးဖျားနဲ့ယုံကြည်သူများရောနှောပေါင်းစည်းခြင်းဖြစ်လို့ဖြစ်ပါတယ်ကျွန်တော်ရဲ့ညီကိုကဒီအရာကိုကောင်းမွန်စွာဟောပြောခဲ့လို့ချီးမွမ်းပါတယ်တကယ်တော့တလုံးတစ်ဝဖြစ်ခြင်းဆိုတာအသင်းတော်အကြောင်းအရာမဟုတ်ပါဘူးကိုယ်ခန္ဓာရဲ့အကြောင်းအရာဖြစ်ပါတယ်အေဖတ်အခန်းကြီး၄မှာဘောလူကကျွန်တော်တို့ဝိညာဉ်တော်ရဲ့တလုံးတစ်ဝဖြစ်ခြင်းကိုစောင့်ထိန်ဖို့ပြောထားတယ်အဲ့ဒါပြီးနောက်မှာတော့အသင်းတော်တစ်ပါးဝိညာဉ်တော်တစ်ပါးလို့မပြောပါဘူးကိုယ်ခန္ဓာတကူဝိညာဉ်တော်တစ်ပါးလို့ပဲပြောပါတယ်ဒါကြောင့်တလုံးတစ်ဝဖြစ်ခြင်းဒီကိုယ်ခန္ဓာရဲ့အဓိကကြသောအရာဖြစ်ပါတယ်ကျွန်တော်တို့အသင်းတော်များအများကိန်းရှိနိုင်ပါတယ်တိုးတော်များလည်းအသင်းတော်များအနေကိန်းလည်းရှိပါတယ်ဟုတ်ပါတယ်စကြဝဠာဆိုင်ရာဖြစ်ပါတယ်ဒါပေမဲ့အသင်းတော်တွေကအများလည်းရှိနေနိုင်ပါသေးတယ်ဒါပေမဲ့ကျွန်တော်တို့ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ကိုအများကိန်းနဲ့ပြောလို့မရပါဘူးဒါတမန်တရားဆိုင်ရာမကြပါဘူးခရစ်တော်ရဲ့ကိုယ်ခန္ဓာတော်တကူတည်းပဲဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီကိုယ်ခန္ဓာတော်ရဲ့အကြောင်းအရာလာတဲ့အချိန်မှာတလုံးတစ်ဝဖြစ်ခြင်းတစ်ခုတည်းကိုလာရမှာဖြစ်ပါတယ်
ကျွန်တော်တို့အသင်းတော်များအလယ်မှာပဲလေလိုအပ်နေတဲ့အရာလက်တွေ့ကြစွာအဲ့ဒီတလုံးတစ်ဝက်ဖြစ်ခြင်းကိုလက်တွေ့ထင်ရှားဖို့လိုအပ်နေပါတယ်ဒီအရာသဘောတရားတညွတ်ဖြစ်ခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ရောမအခန်းနံပါတ်3ကနေဆက်ပြီးသွားကြရအောင်ကျွန်တော်ဖတ်ပြပါမယ်သဘောတရားတညွတ်ဖြစ်ခြင်းဒီသခင်ဘုရား၏လှူရှားလှူဆောင်မှု၌ကျွန်တော်တို့ယခုမျက်မှောက်လက်တွေ့လှူဆောင်ခြင်းအတွက်အခြေပြုရပင်ဖြစ်သည်အေကိုကျွန်တော်တို့ကပတ်ကြည့်ကြရအောင်ကျွန်တော်တို့ဒီခင်ပြားရဲ့ပြန်လည်ရယူခြင်းနဲ့ကိုရော်၏ယခုမျက်မှောက်ခင်းနဲ့အညီလှုပ်ရှားလှုပ်ဆောင်မှုနဲ့အတူအမှန်ပြန်လှုပ်ဆောင်လို့ဒီဆိုပါကပထမဦးစွာကျွန်တော်တို့ဒီသဘောတညွတ်ဒီဖြစ်ခြင်းတည်ဟူသောအရာတစ်ခုကိုဂရုပြုရမည်ဖြစ်သည်ကျွန်တော် BNS ကိုလည်းပတ်ပါမယ်နံပါတ်1ဖြစ်ကျမ်းတိုင်းသဘောတညွတ်ဒီဖြစ်ခြင်းအကြောင်းအရာမှာသခင်ပြား၏လှုပ်ရှားလှုပ်ဆောင်မှုအတွက်အလွန်အဓိကကြသောအချက်အဖြစ်နေရာယူထားသည်တမန်ကျမ်းစာရှိမြေတိအခြားစာဆောင်ကများတမန်တော်ဝတ္ထုနည်းတူသဘောတညွတ်ဖြစ်ခြင်းကိုပြောဆိုထားခြင်းမရှိပါဘူးဒီကိုမကကျွန်တော်တို့ဓမ္မတိကျမ်းမှာဂရိစကလုံးသဘောတညွတ်ဖြစ်ခြင်းအတွက်ဂရိစကလုံး17ကြိမ်သုံးပြထားပါတယ်10ကြိမ်ကတမန်တော်ထဲမှာဖြစ်ပါတယ်ကျွန်တော်ဒီအရာကိုဘာဖြစ်လို့ဒီလိုရှိနေတာလဲဆိုတာစဉ်းစားဖို့လိုအပ်ပါတယ်ကျွန်တော်တို့သိပါတယ်တမန်တော်ဝတ္ထုရဲ့အကြောင်းအရာပါလဲဘာဖြစ်လို့လဲကျွန်တော်တို့မှာပြန်လည်ရယူခြင်းကြံရှိပါတယ်ကျွန်တော်တို့ပြန်ရရချင်းကြမှာဆိုရင်ကောင်းနှုတ်ချက်တွေနဲ့အကြောင်းအရာလည်းရှိပါတယ်တမန်တော်ဝတ္ထုရဲ့အကြောင်းအရာဆိုရင်ဘုရားသခင်နိုင်ငံတော်ဖြစ်သောအသင်းတော်များထွက်ပေါ်လာရန်အလွန်ကဝိညာဉ်တော်အားဖြင့်တပည့်တော်များမှတဆင့်တက်ကြွတော်မူခြင်း၌ရှင်ပြန်ထမြောက်သောခရစ်တော်၏တိုးပွားခြင်းဖြစ်ပါတယ်ဒီအရာကျွန်တော်တို့မှာရှိတဲ့အရာအံ့ဩဖွယ်ကောင်းသောဖွဲ့စည်းမှုစကားစုတစ်ခုဖြစ်ပါတယ်ဒီတမန်တော်ဝတ္ထုမှာရှိတဲ့တိုးပွားခြင်းအတွက်အဓိကတော့ချက်ကသဘောတညွတ်ဖြစ်ခြင်းပဲဖြစ်ပါတယ်ဒီနေရာမှာတမန်တော်ဝတ္ထုမှာထင်ရှားတဲ့အမှတ်အသားရှိပါတယ်ဒီဧဝံဂေလိစာဆောင်တွေကနေထင်ရှားတဲ့အမှတ်အသားကျွန်တော်မေးမယ်ဆိုရင်ကျွန်တော်ကတော့ပင်တေကုတ်တွေနေ့မှာရှိတဲ့ဝိညာဉ်တော်တောင်းလောင်းခြင်းလို့ပဲဖြေမှာပါဒါပေမဲ့ညီကိုဝိနည်းစလီယာကျွန်တော်တို့တမန်တော်ဝတ္ထုကဘယ်အရာသူ့ကိုထင်ရှားတဲ့အမှတ်အသားဖြစ်စေတာလဲဆိုတာဒီကသဘောတညွတ်ဖြစ်ခြင်းပဲဖြစ်ပါတယ်။အိုးညီကိုညီမတွေသဘောတညွတ်ထဲ120ဟာသူတို့မှာရည်ရွယ်ချက်တစ်ခုတည်းအသိဉာဏ်တစ်ခုတည်းစိတ်တစ်ခုတည်းနဲ့သူတို့ဆုတောင်းခဲ့ကြတယ်။ဒီဟာဆိုလို့ရှိရင်ဝိညာဉ်ပင်နေကုတ်တွေနေမှာဝိညာဉ်တော်ဆင်းသက်လာခြင်းအတွက်ဖြစ်စေခဲ့တယ်။ဒီဟာဒီမနောဝတ္ထုရဲ့အစာပြုတဲ့အရာဖြစ်လာခဲ့ပါတယ်။ဒီအရာကျမတို့ရဲ့သဘောတရားဖြစ်ခြင်းကိုနားလည်ဖို့အတွက်အဓိကကြတဲ့အရာဆိုရင်သခင်ဘုရားရဲ့ရှင်ပြန်ထမြောက်တဲ့ခရစ်တော်ရဲ့တိုးပွားခြင်းဆိုတဲ့အကြောင်းအရာနဲ့ဆက်လင်းနေပါတယ်ကျွန်တော်တို့ကခရစ်တော်ရဲ့တိုးပွားခြင်းနဲ့ဆက်လင်း၍စဉ်းစားမှုပြန့်နှံ့ခြင်းနဲ့ပတ်သက်၍စဉ်းစားမှုအသင်းတော်ရဲ့တိုးပွားခြင်းနဲ့ပတ်သက်၍ကျွန်တော်စဉ်းစားမှုရှိမယ်ဆိုရင်ကျွန်တော်တို့ကတိုးပွားခြင်းရပြီလို့ထင်လို့မရပါဘူးကျွန်တော်တို့ကိုယ်ခန္ဓာထဲမှာရှိတဲ့တိုးပွားဖြစ်ခြင်းကိုဝမ်းမြောက်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ကကိုယ်ခန္ဓာတစ်ခုထဲမှာပဋိစ္စံခံခဲ့ကြတယ်ကျွန်တော်တို့ကတလုံးတစ်ဝါတည်းဖြစ်ကြပါတယ်မှန်ပါတယ်ကျွန်တော်တို့ကတလုံးတစ်ဝါဖြစ်ခြင်းကိုနှစ်သက်တယ်အစစ်မှန်ခြင်းနိုင်တဲ့တလုံးတစ်ဝါဖြစ်ပါတယ်တိုးတော်လည်းကျွန်တော်တို့သခင်ဘုရားရဲ့လှုပ်ရှားလှုပ်ဆောင်ခြင်းထဲမှာပါဝင်လာပြီးလှုပ်ရှားလှုပ်ဆောင်ခြင်းနဲ့ကျွန်တော်တို့ဝင်ရောက်လာတဲ့အခါမှာကျွန်တော်တို့မှာတလုံးတစ်ဝါဖြစ်ခြင်းထဲနဲ့မရတော့ပါဘူးကျွန်တော်တို့ပါဝါဆက်လက်ပြီးလိုအပ်လာပြီလေသဘောတညွတ်တဲ့ဖြစ်ခြင်းစိတ်တစ်ခုတည်းရှိခြင်းအလိုဆန္ဒတစ်ခုတည်းရှိခြင်းနှုတ်တစ်ခုတည်းရှိခြင်းရည်ရွယ်ချက်တစ်ခုတည်းရှိခြင်းတကယ်ပြလှုပ်ဆောင်ခြင်းတည်ဆောင်ဖို့ဒီအရာလိုအပ်နေပါပြီကျွန်တော်ဆက်ပြီးတော့ပါမယ်တမန်တော်ဝတ္ထုမှာဆိုရင်120တော့တစ်ခုတည်းတော့အသိဉာဏ်ဒီကနံပါတ်1ဖြစ်ပါတယ်ဒါ C ရဲ့နံပါတ်1ဖြစ်ပါတယ်တမန်တော်ဝတ္ထု၌120တော့ဒီတစ်ခုတည်းတော့အသိဉာဏ်တူညီတော့အသိဉာဏ်စိတ်နှလုံးအတွင်း၌နေရာအနှံ့ပြားရှိတူညီသောရည်ရွယ်ချက်နှင့်အတူတူညီသောအလိုဆန္ဒ၌အတူတကွဆုတောင်းခဲ့ကြသည်ဒီမှာကျွန်တော်တို့မှာအံ့ဩဖွယ်ကောင်းတဲ့တခြင်းရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့အင်္ဂလိပ်လို996မှာပါကျွန်တော်တို့လုံးတစ်ဝဖြစ်ခြင်းနဲ့မဟုတ်တော့ဘဲနဲ့သဘောတရားတစ်ချက်ဖြစ်ခြင်းနဲ့ဆုတောင်းခြင်းဖြစ်ပါတယ်တမန်တော်ဝတ္ထုဟာသဘောတရားတစ်ချက်ဖြစ်ခြင်းနဲ့အစပြုထားပြီးသဘောတရားတစ်ချက်ဖြစ်ခြင်းကိုအလေးပေးထားပါတယ်အစောပိုင်းတပည့်တော်များသဘောတရားတစ်ချက်ဖြစ်ခြင်းကိုစောင့်ထိန်ခြင်း
ဒါမှမဟုတ်လို့ရှိရင်သူတို့ကထိမ့်သိမ်းထားခြင်းဆက်လက်ပြီးမပြုတ်နိုင်ခဲ့ကြတော့ပါဘူး။ဘာဖြစ်လို့လဲမြေကြီးပေါ်မှာသခင်ဘုရားလှူရှားလှူဆောင်မှုတည်ဆောင်ဖို့ခြားနာတဲ့နေလမ်းများလမ်းကြောင်းများလူများအကြောင်းအရာများရှိခဲ့ကြလို့ပဲဖြစ်ပါတယ်။ယနေ့အဓိကကြတဲ့အရာယနေ့အဓိကကြတဲ့လိုအပ်ချက်ကသဘောတည်ရင်တညွတ်ဖြစ်ခြင်းကိုပြန်လည်ရယူခြင်းဖြစ်ကြောင်းကျွန်တော်တို့မြင်ရမည်။သဘောတည်ရင်တညွတ်ဖြစ်ခြင်းသည်ဓမ္မတစ်ကျမ်း၌ကောင်းကြီးမင်္ဂလာတိုင်းကိုဖွင့်နိုင်သောအဓိကတော့ဖြစ်သည်။အိုးကျွန်တော်တို့မှာတော့ရှိပါတယ်ညီကိုညီမတို့ကောင်းကြီးမင်္ဂလာတိုင်းကိုဖွင့်နိုင်ဖို့အတွက်ကျွန်တော်တို့မှာတော့ရှိပါတယ်နံပါတ်1မှာဆိုရင်စစ်တပ်၌ထိရောက်သောအကျိုးသက်ရောက်မှုမှာစိတ်ဓာတ်ဖြစ်သည်စစ်တပ်မှာရှိသောစိတ်ဓာတ်သည်သဘောတညီတညွတ်ဖြစ်ခြင်းရှိရန်ဖြစ်သည်ညီကိုညီမတို့နံပါတ်2မှာကျွန်တော်တို့၌ကောင်းသောတုံသင်ခြင်းအသင်းတော်၏အခြေပြုနေရနှင့်ဘုရားဆိုင်ရာထောက်ပံ့ခြင်းများစွာရှိသည်သို့တော်ကျွန်တော်တို့၏စိတ်ဓာတ်မှာပြဿနာရှိနေသည်ကျွန်တော်တို့ညီကိုဝန်စလီကဒီအကြောင်းအရာနဲ့ပတ်သက်၍ပွင့်လင်းလင်းပြောသားခဲ့ပါတယ်ကျွန်တော်တို့ကနေထိုင်မကောင်းဖြစ်နေတယ်ဆိုတော့ကျွန်တော်တို့မသိကြဘူးကျွန်တော်တို့ရဲ့နေမကောင်းဖြစ်နေခြင်းဖျားနာနေခြင်းကကျွန်တော်တို့မှာသဘောတည်တညွတ်မရှိခြင်းပဲဖြစ်ပါတယ်ဒီကအပြင်ပိုင်းမဟုတ်ပါဘူးကျွန်တော်စိတ်လုံးထဲမှာသဘောတည်တညွတ်မရှိတာဖြစ်ပါတယ်ကျွန်တော်တို့သခင်ပြရှိတော်မှာမိမိကိုမိမိနှိမ့်ချဖို့လိုအပ်ပါတယ်သခင်ပြကထိုးခဲ့သောဖျားနာခြင်းတွေကျွန်တော်ကိုပျောက်ကင်းအောင်ကုသတော်မူပါကျွန်တော်တို့နံပါတ်3ကိုတွားရအောင်သဘောတည်တညွတ်ဖြစ်ခြင်းမရှိပဲလူများကိုဘုရားသခင်စွမ်းအားကြီးမားသောကယ်တင်ခြင်းအပြင်ကယ်တင်ခံရစေရန်ပြောင်းလဲစေရန်နဲ့အတစ်တပတ်မွေးပွားခြင်းခံရစေရန်ခက်ခဲလာပေသည်သဘောတည်တညွတ်ဖြစ်ခြင်းကိုကျွန်တော်တို့လက်တွေ့လှုပ်ဆောင်သည့်အခါကျွန်တော်တို့ဒီတဝိညာဉ်တည်းဖြစ်ခြင်းနဲ့တစိတ်တည်းဖြစ်ခြင်းကိုသင်ယူရမည်ဖြစ်သည်ဖိလိပ္ပိအခန်းကြီး1ငွေ29မှာပြောထားပါတယ်ကျွန်တော်တို့ကလည်းစိတ်တစ်ခုတည်းနဲ့ကျွန်တော်တို့ရှိနေဖို့ပြောထားပါတယ်ဒီမှာဖုန်းတော့မှာဆိုကျွန်တော်ရန်ဝမ်းမြောက်ပါတယ်တစိတ်ထဲနဲ့အေဝံဂေလိတရားယုံကြည်ခြင်းလို့ပြောရဲဆိုတဲ့အခါမှာကျွန်တော်တို့ညီကိုကဘယ်လိုပြောရလဲဆိုတော့အေဝံဂေလိတရားကိုယုံကြည်ခြင်းနဲ့အတူတစိတ်တည်းအတူတကွစ조사ဖို့လိုအပ်တယ်လို့ပြောထားပါတယ်ဒီအရာခရစ်တော်ကိုတွေ့ကြုံခံစားရတဲ့ဝိညာဉ်နဲ့ဖြစ်ခြင်းထက်တော်မှာပိုရခက်တယ်နံပါတ်5ကိုသွားရအောင်သဘောတညီတညွတ်ဖြစ်ခြင်းကိုကျွန်တော်တို့လက်တွေ့လှုပ်ဆောင်သည့်အနေဖြင့်ကျွန်တော်တို့ဒီတူညီသောအသိဉာဏ်နဲ့တူညီသောသဘောတတန်တမတ်တည်းရှိရမည်တစ်ကောအခန်းကြီး1အငယ်30မှာကျွန်တော်ဒီအကြောင်းအရာကိုနှစ်သက်ပါတယ်သင်တို့ရှိသမျှသည်တူညီသောအရာကိုပြောဆို၍အချင်းချင်းမကွဲပြားပဲတူညီသောအသိဉာဏ်နဲ့တူညီသောသဘောတတန်တမတ်တည်းရှိကြမည်အကြောင်းဒီရာဒီမြည်မြယင်းဤကြောင်းဝင်ဖွယ်ကောင်းသောအတွင်းကျတဲ့အရာဖြစ်ပါတကားဒီဟာအပြင်ပိုင်းဆိုင်ရာမဟုတ်ပါဘူးဒီဟာအတွင်းပိုင်းဆိုင်ရာဖြစ်ပါတယ်ဖိလိပ္ပိအခန်းကြီး2အငယ်2မှာပြောထားပါတယ်တူညီသောအရာကိုစဉ်းစား၍တူညီသောမေတ္တာတူညီသောစိတ်နှင့်တကွတစ်ခုတည်းသောအရာကိုစဉ်းစားခြင်းအပြင်ကျွန်တော်ဖိလိပ္ပိအခန်းကြီး4အငယ်2မှာဆိုရင်သခင်ဖျား၌တူညီသောအရာကိုစဉ်းစားမယ်ကျွန်တော်ယုံကြည်တယ်ကျွန်တော်ဒီအရာကိုကျွန်တော်ကြိုတင်ပြီးဆန်းတဲ့အနေနဲ့ကျွန်တော်တို့တွေ့ကြုံခါစားဖို့လိုအပ်ပါမယ်ကျွန်တော်ထင်တယ်ကျွန်တော်တို့တကယ်တွေ့ကြုံခါစားမှုရှိခဲ့ပါတယ်ဒါသခင်ဘုရားဂျာမနီမှာလှုပ်ရှားလှုပ်ဆောင်ခြင်းနဲ့ဆက်လက်ပြီးကျွန်တော်တို့ဥဆောင်ခဲ့တဲ့အချိန်တုန်းကဖြစ်ပါတယ်သခင်ဘုရားကျွန်တော်တို့ကိုရောရဲ့ပြန်လည်ရယူခြင်းထဲမှာစတင်နှုတ်ထမှုပြုခဲ့ခြင်းကကျွန်တော်တို့ကဒီဥရောပမှာကြည်တိုင်းဂျာမနီကဘယ်လောက်အရေးကြီးလိုအပ်နေလဲဆိုတာသိမြင်လာခဲ့ပါတယ်ဒီဥရောပနေမြေတစ်ခွင်မှာကျွန်တော်တို့ကဂျာမနီကိုထိုးဖောက်ဖို့သခင်ဘုရားရဲ့လှုပ်ရှားလှုပ်ဆောင်မှုအတွက်စိတ်ဆန္ဒရှိခဲ့ကြပါတယ်ကျွန်တော်တို့အင်မတန်မှအံ့ဩဖွယ်ဖြစ်ခဲ့တဲ့အရာသခင်ဘုရားဂျာမနီမှာဘာပြုလုပ်နိုင်ခဲ့လဲဆိုတဲ့အရာပဲဖြစ်ပါတယ်အဲ့ဒါဘာအဖြစ်လဲဆိုတော့အသင်းတော်များအလဲမှာတရှင်သူများအလဲမှာလို့ဖော်ဆောင်ပတ်များအတကြီးသူများအလဲမှာသဘောတည်းဖြစ်ခြင်းအဖြစ်ဖြစ်ပါတယ်ကျွန်တော်သဘောတည်းဖြစ်ခြင်းနဲ့ကျွန်တော်ဆုတောင်းခဲ့ကြတယ်ကျွန်တော်နှစ်နဲ့အကြောင်းဆုတောင်းခဲ့ကြတယ်သူတို့ကဂျာမနီအတွက်ဆုတောင်းခဲ့ကြတယ်ကျွန်တော်သိတယ်များစွာသောသူတွေဂျာမနီအတွက်ဆုတောင်းခဲ့ကြတယ်အသင်းတော်များဝိညာဉ်တစ်ခုတည်းနဲ့အစိတ်တစ်ခုတည်းနဲ့အလိုဆန္ဒတစ်ခုတည်းနဲ့သခင်ဘုရားလှုပ်ရှားလှုပ်ဆောင်မှုဂျာမနီမှာရှိဖို့ဆုတောင်းခဲ့ကြပါတယ်ကျွန်တော်တို့မှာဆုတောင်းချက်တစ်ခုတည်းပဲရှိခဲ့တယ်ကျွန်တော်တို့ကဆုတောင်းချက်အပြင်ကျွန်တော်တို့မှာလိုအပ်ချက်တွေအတွက်ပေးလူချင်းတွေလည်းပါဝင်ခဲ့ပါတယ်အသင်းတော်အဆောက်အဦလည်းလိုအပ်တယ်နောက်တစ်ခါစက္ကန့်အနံ့မဲ့သူလည်းလိုအပ်ခဲ့ပါတယ်
ကျွန်တော်တခုမှတ်မိသေးတယ်ကျွန်တော်လို့ဖို့ဆောင်ပတ်ညီကိုကပြောတယ်ဒီအမေရိကန်ပြည်ထောင်စုမှာရှိတဲ့လူကပြောတယ်ကျွန်တော်ဂျာမနီအတွက်အချင်းပြမှုတော်ဆောင်80ကျော်လိုအပ်တယ်လို့ပြောခဲ့ပါတယ်ဂျာမနီအတွက်အချင်းပြမှုဆောင်တယ်အဲ့လောက်အများကြီးအမေရိကကနေထောက်ပံ့နိုင်ပါမလားကျွန်တော်တို့မှမတူညီတဲ့ယဉ်ကျေးမှုတွေအရာခတ်သိမ်းရမတူညီပါဘူးအဲကြောင့်မလို့ကျွန်တော်တို့ကဒီဟာအသေးငယ်တဲ့အကြောင်းအရာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့မှာကျွန်တော်ကျွန်တော်တို့မှာရှိတဲ့ data တိုင်းစီကိုကျွန်တော်တို့ကဂျာမနီမှာတွားဖို့အတွက်အချင်းပြမှုဆောင်တွေကိုဖွင့်ပေးခဲ့တယ်ဒါအင်မတန်မှအံ့ဩစရာကောင်းပါတယ်ကျွန်တော်တို့အမေရိကန်ပြည်ထောင်စုကနေပြီးတော့ပဲဂျာမနီကိုတွားဖို့အတွက်အချင်းပြအစိခံမဲ့သူ150ကျော်ပေါ်ထွက်လာခဲ့ပါတယ်ကျွန်တော်ဒီရာဆိုရှင်တကယ်သဘောတည်းတည်းဖြစ်ခြင်းနဲ့ဆူတောင်းခြင်းကျွန်တော်တို့သဘောတည်းတည်းဖြစ်ခြင်းနဲ့ပေးလူခြင်းတွေရတယ်ထွက်ပေါ်လာတဲ့အရာလက်ပဲဖြစ်ပါတယ်ကျွန်တော်တို့ထိုးခဲ့တဲ့မိတ္တာရောက်ဖွဲ့ခြင်းရဲ့အလယ်မှာရှိနေတဲ့အခါမှာတခင်ဗျာကျွန်တော်တို့လုပေါ်ဆောင်ပတ်များကြားမှာအထူးသဖြင့်ဒီ USA အမေရိကန်နိုင်ငံမှာတခင်ဗျာလှောက်ရှားလှောက်ဆောင်မှုရှိနေပါတယ်ဒီအသင်းတော်မှာရှိတဲ့တိုးပါချင်းအခုချိန်မှာနှေးကွေးလာပါပြီဒီတိုးပါချင်းပြန့်နှံ့ခြင်းနဲ့အသင်းတော်အသက်တွေတိုးပါလာခြင်းနဲ့ရှိပါတယ်တိုးတော်လည်းအင်မတန်မှနှေးကွေးနေပါတယ်နောက်တစ်ခါကျွန်တော်စစ်မှန်တဲ့တိုးပွားခြင်းတခင်ပြပြန်လဲရယူခြင်းနဲ့သူတပြည့်အမေရိကမှာအင်မတန်မှနှေးကွေးနေတယ်ကျွန်တော်တို့ဒီတက္ကသိုလ်နေမြေလှုပ်ဆောင်မှုတွေမှာတိုးပွားမှုရှိတယ်ဒါပေမဲ့ကျွန်တော်တို့နှေးကွေးနေပါတယ်ကျွန်တော်တို့ဂျာမနီတုန်းကလိုမျိုးအခုချိန်မှာကျွန်တော်တို့ဒီຢာနဲ့ပတ်သက်ပြီးစဉ်းစားဖို့လိုအပ်နေပြီကျွန်တော်တို့ဘာလိုအပ်နေတာလဲကျွန်တော်တို့လုပ်ပေါ်ဆောင်ပတ်တွေအားလုံးကျွန်တော်တို့သဘောတည်းဖြစ်ခြင်းလိုအပ်နေပြီဒီသဘောတရားဖြစ်ခြင်းကခရစ်တော်ကိုခန္ဓာရဲ့တလုံးတစ်ဝဖြစ်ခြင်းပေါ်မှာအခြေတည်ပါတယ်ကျွန်တော်တို့သဘောတရားဖြစ်ခြင်းကိုစဉ်းစားခြင်းတစ်ခုတည်းစိတ်တစ်ခုတည်းနှုတ်တစ်ခုတည်းနဲ့လေ့ကျင့်ရမယ်ကျွန်တော်တို့ဒီနိုင်ငံအတွက်ဆုတောင်းရမယ်တခင်ဗျာဒီနိုင်ငံမှာတိုးပွားဖို့ဆုတောင်းဖို့လိုအပ်တယ်ပြီးတော့မှကျွန်တော်တို့တခင်ဗျာရဲ့လမ်းချပေးဖို့လည်းကျွန်တော်တို့အစပြုဖို့လိုအပ်ပြီကျွန်တော်တို့နိုင်ငံတခင်ဗျာပါလှုပ်ဆောင်ခဲ့ပြီးပြီလေတခင်ဗျာဘာဆက်လက်ပြီးလှုပ်ဆောင်ခြင်းနေတာလဲဒီအမေရိကမှာကျွန်တော်တို့သဘောတရားဖြစ်ခြင်းနဲ့ဆူတောင်းဖို့လိုအပ်နေတယ်ကျွန်တော်တို့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်တို့ညီကိုတွေဆူတောင်းခဲ့ကြတယ်ကျွန်တော်တို့တကယ်ပဲခံစားချက်ရှိပါတယ်အခုကအချိန်ပဲတကယ်အချိန်ကောင်းပဲဒီဝန်တာကျွန်တော်ရဲ့အတွင်းထဲမှာဖြည်းဖြည်းချင်းပိုပြီးကြီးမားလာတယ်ဒီကမ္ဘာလောကရဲ့အခြေအနေကိုကျွန်တော်တို့ကြည့်မယ်ဆိုရင်တခင်ပြပြန်လဲရယူခြင်းထဲမှာပဲလေဒီမှာကျွန်တော်တို့ပါလဲကျွန်တော်တို့မှာ online နဲ့ဆက်သွယ်ခြင်းတွေရှိနေပြီကျွန်တော်ပြီးခဲ့တဲ့နှစ်နိုင်ငံတော်ကလူငယ်တွေအားဆိုလို့ရှိရင်ဒီတခင်ပြပြန်လဲရယူခြင်းထဲမှာရှိတဲ့တမာတရားနဲ့ဆက်နေပြီးမာယွန်းစွာလွဲမှားသွားခဲ့ကြရတယ်ဒါစာတန်ရဲ့ရန်သူရဲ့တိုက်ခိုက်ခြင်းဖြစ်ပါတယ်ကျွန်တော်တို့ကအသွေးသားရှိတဲ့သူတွေနဲ့ဆိုင်ပြန်တိုက်လိုက်နေတာမဟုတ်ပါဘူးကျွန်တော်တို့ကသဘောတရားဖြစ်ချင်းနဲ့ကျွန်တော်ကမမြင်ရတဲ့သူတွေနဲ့ကျွန်တော်တိုက်ခိုက်နေရတာပါအဲ့ဒီလူငယ်တချို့ကဆိုရင်ဒီဥဆောင်သူတွေရဲ့ဥဆောင်မှုအရာတွေနဲ့ပတ်သက်ပြီးသူတို့မှတန်တရားရှိလာတယ်ဒီဟာစာတန်သူတို့ထဲမှာလှုပ်ဆောင်မှုကြောင့်ဖြစ်ပါတယ်ဒါတကယ်ကိုကျွန်တော်တို့ရန်သူကကျွန်တော်တို့တိုက်ခိုက်နေတယ်ဆိုတာကျွန်တော်တို့သိရမယ်ဒါသူတို့ကိုယ်တိုင်ကစန့်ကျင်ပုန်ကန်တာမဟုတ်ဘူးတကယ်ရန်သူကသူတို့ရဲ့အတွင်းထဲကနေပုန်ကန်ခြင်းတဲ့အရာတွေချီချောခလုတ်တိုင်းလဲမိစရာဖြစ်လာစေမဲ့အမြင်တွေကိုပေါက်ဖွာလာစေတာဖြစ်ပါတယ်သူ့အထဲမှာသူတို့အထဲမှာရှိတဲ့တေးငယ်တဲ့တန်တရားဖြစ်ခြင်းရမယ်လေသူတို့တခင်ပြပြန်ရရောက်ခြင်းတွေကနေလွဲချော်သွားစေခဲ့တယ်။အိုးညီကိုညီမတို့ဒီဟာစာတန်နဲ့တိုက်ခိုက်ခြင်းရှိနေတယ်။အဲဒါကြောင့်မလို့ကျွန်တော်ညီမတို့တဘောတင်းကျွန်တော်ဖြစ်ခြင်းအင်မတန်မှလိုအပ်နေပါတယ်။ကျွန်တော်အခုချိန်မှာဆိုလည်းကြည့်ပါကတ်ယောဂရှိနေတယ်။ကမ္ဘာကတ်ယောဂလည်းဖြစ်ပေါ်နေတယ်။ကျွန်တော်ဒီအရာနဲ့ပတ်သက်ပြီးတော့မှအရာခတ်သိမ်းရကျွန်တော်တို့ပိတ်ထားခြင်းခံနေရတယ်။ဟိုနေရာဒီနေရာသွားလို့မရတော့ကျွန်တော်အသိတော်စီးဝေးခြင်းနေပဲလေကျွန်တော်ပိတ်ထားခြင်းခံနေရတယ်။ဒီအရာတွေအားလုံးကျွန်တော်တို့ကြည့်ပါ။ကျွန်တော်ရဲ့လူမှုဆက်ဆံရေးတွေအားလုံးမှာလည်းရပ်တန့်နေသွားကြပြီ
ဒါစာတန်ရဲ့လှုပ်ရှားလှုပ်ဆောင်ခြင်းတွေဖြစ်တယ်အခုကအချိန်ကောင်းပဲတခင်ဗျာဒီနိုင်ငံမှာအလုပ်လုပ်ဖို့လိုအပ်နေပြီကျွန်တော်တို့ပြန်လည်ပြီးဆက်စစ်ဖို့လိုအပ်နေပြီအခုချိန်ကအချိန်ကောင်းပဲညီကိုညီမတော့ကျွန်တော်တို့ပေါ်ပြီးဆူတောင်းတယ်လေကျွန်တော်တို့ညီကိုတို့နဲ့ကျွန်တော်တို့ဆူတောင်းကြတယ်မိသားရဖွဲ့ကြတယ်တခင်ဗျာလှုပ်ရှားလှုပ်ဆောင်မှုနဲ့ဆန်လင်းပြီးတော့မှအဲ့ဒီခါမှာကျွန်တော်တို့တိလာခဲ့ပါတယ်ဒါကျွန်တော်ကျမတို့နောက်ပြန်ဆုတ်ရမယ့်အချိန်မဟုတ်တော့ဘူးကျွန်တော်တို့မှာရန်သူရှိတယ်ကျွန်တော်တို့မှာတိုက်ခိုက်ခြင်းခံနေရတယ်ဒါပေမဲ့ကျွန်တော်တို့ကနောက်ပြန်ဆုတ်ရမယ့်အချိန်မဟုတ်ဘူးကျွန်တော်တို့ကရှေ့ဆက်ပြီးတက်နိုင်ရမယ့်အချိန်ဖြစ်နေတယ်အထူးသဖြင့်ဒီ United States America မှာကျွန်တော်တို့အကောင်းဆုံးချိန်ပဲကျွန်တော်တို့မှာထိုးကဲ့သို့ခံစားမှုရှိပါတယ်ဒီအချိန်ကကျွန်တော်တို့ရှေ့ဆက်တိုးဖို့အကောင်းဆုံးအချိန်ပဲကျွန်တော်တို့တိုင်ရလာမှာရှိတဲ့ကျမ်းပိုင်အားနဲ့ကျွန်တော်တို့ကခွန်အားပေးခြင်းအရန်ကိုခံခဲ့ရပါတယ်မိမိတို့ဖျားသခင်ကိုတည်တော်သူတို့မျိုးကခွန်အားတကူကိုပြသ၍ပြုမှုလှုပ်ဆောင်ခြင်းရှိနေပြီညီကိုညီမတို့ဒီအချိန်ကကျွန်တော်တို့သခင်ဖျားဒီနိုင်ငံမှာလှုပ်ဖို့အတွက်ကျွန်တော်တို့ပြုမှုလှုပ်ဆောင်ဖို့အချိန်ဖြစ်ပါတယ်ကျွန်တော်တို့ဘယ်လိုလုပ်ရမလဲသဘောတရားဒီလိုဖြစ်ခြင်းတိုင်းဖြစ်ပါတယ်ကျွန်တော်ဆူတောင်းခြင်းတိုင်းကျွန်တော်တို့ရဲ့ပေးလှူခြင်းတိုင်းကျွန်တော်တို့ရဲ့တွာလာခြင်းတိုင်းကျွန်တော်တို့မှာတူညီတဲ့အသိဉာဏ်တူညီတဲ့စိတ်တူညီတဲ့နှုတ်တူညီတဲ့ရည်ရွယ်ချက်ရှိရမယ်ဒီနိုင်ငံမှာတကယ်များရှေ့ဆက်သွားခြင်းနေတယ်ကျွန်တော်တို့မှာဒီထိုးကဲ့သို့သောအစည်းအဝေးပြုလုပ်ဖို့အခွင့်အရေးရှိလို့ချီးမွမ်းပါတယ်ကျွန်တော်တို့ကတဘိုးခရောက်မှောက်ရမယ်ဒီအမေရိကမှာတကယ်များအလုပ်လုပ်နေတယ်ကျွန်တော်တို့စောင့်နေကြမလို့ကိုဗစ်ရောဂါကိုပျောက်ကင်းသွားဖို့စောင့်နေရမှာမဟုတ်ဘူးကျွန်တော်တို့ကစစ်ကြင်ညာရမယ့်အချိန်ဖြစ်တယ်တဘိုးခရမောရမယ့်အချိန်ဖြစ်တယ်တဘောချင်းကျွန်တော်နဲ့ဆူတောင်းရမယ်ကျွန်တော်တို့ EU ကိုဖတ်ကြည့်ရအောင်ကျွန်တော်တို့ဒီသဘောတရားညွတ်ဖြစ်ခြင်းကိုဆူတောင်းခြင်းနဲ့ဝိညာဉ်တော်နဲ့နှုတ်ကပတ်တော်အပြင်စောင့်ထရရမယ်ဒီຢာတွေကတတ်တဘာဝတွေဖြစ်ပါတယ်ဧဝံဂေလိပြောဖို့အတွက်ဆူတောင်းခြင်းဝိညာဉ်တော်နှုတ်ကပတ်တော်ကတတ်တဘာဝတွေဖြစ်ပါတယ်နီကိုကိုနစ်စတီကဒီຢာနဲ့ပတ်သက်ပြီးပြောခဲ့ပို့ပါတယ်ကျွန်တော်တို့ကဆူတောင်းခြင်းဝိညာဉ်တော်နှုတ်ကပတ်တော်ဆိုတဲ့တတ်တဘာဝတွေစောင့်ထထားခြင်းမရှိဘူးဆိုရင်ကျွန်တော်တို့မှာဘေးထွက်ဆိုးကျိုးတွေရှိလာလိမ့်မယ်အဲကြောင့်ကျွန်တော်တို့ကဆူတောင်းခြင်းဝိညာဉ်တော်နှုတ်ကပတ်တော်ဆိုတဲ့တတ်တဘာဝတွေအမြဲတမ်းစောင့်ထင်းထားရမယ်ဟာလေလုယာတရားအတွက်ချီးမွမ်းပါတယ်တက်မှာဆိုရင်တူနိုင်ရမဲ့တော့သဘောတရားညွတ်ဖြစ်ခြင်းကိုစောင့်ထင်းရအလုံးကကျွန်တော်တို့အားလုံးဒီတူညီသောနည်းလမ်းအပြင်တူညီသောအရာသင်ယူရမယ်ထိုတတ်တဘာဝမှာတခင်ပြလှုပ်ရှားမှုအတွက်နှုတ်ကပတ်တော်၌ထွက်ပေါ်လာသောဆူတောင်းခြင်းနဲ့ဝိညာဉ်တော်ဖြစ်သောအတုမဲ့သောနည်းလမ်းနှင့်ဆေးဆက်ထုံးပွဲခြင်းဖြစ်သည်ဒီတမန်တော်အခန်းကြီး၄မှာသူတို့ကဝိညာဉ်တော်အပြင်ပြီးပါတယ်ပြီးတော့မှနှုတ်ကပတ်တော်ကိုဟောပြောခြင်းရှိခဲ့ပါတယ်နံပါတ်2မှာတမန်တော်ဝတ္ထု၌အဓိကအကြောင်းအရာ၃ချက်ဖြစ်သောဆူတောင်းခြင်းဝိညာဉ်တော်နှင့်နှုတ်ကပတ်တော်သည်ဧဝံဂေလိတရားပြန့်နှံ့ခြင်းအတွက်ဖြစ်သည်သဘောတရားညွတ်တဲ့ဖြစ်ခြင်းသည်ဆူတောင်းခြင်းဝိညာဉ်တော်နှင့်နှုတ်ကပတ်တော်၏တော့ချက်နှင့်အသက်သွေးကြောဖြစ်တယ်ကျွန်တော်တို့ရဲ့ဆူတောင်းခြင်းအတွက်အသက်သွေးကြောနဲ့တော့ချက်ကျွန်တော်ဆူတောင်းခြင်းကိုဘယ်လိုမျိုးရှေ့ဆက်ပြီးတော့မှစောင့်ထိန်ထားနိုင်မလဲသဘောတရားညွတ်ဖြစ်ခြင်းအားဖြင့်ပဲဖြစ်ပါတယ်သခင်ပြားကိုချီးမွမ်းပါတယ်ညီကိုညီမတို့အဖမှာဆိုရင်တမန်တော်များ၏တုံတင်ခြင်းမှာသဘောတရားညွတ်ဖြစ်ခြင်းအကြောင်းအရာကိုဆွဲကင်ထားခြင်းဖြစ်သည်ကျွန်တော်တို့ကမိမိတို့ကန့်သက်ထားမယ်တမန်တော်ရဲ့တုံတင်ခြင်းတို့ကန့်သက်ထားမယ်ဆိုရင်ကျွန်တော်တို့ဒီတလုံးတစ်ဝဖြစ်ခြင်းနဲ့စောင့်ထင်းခြင်းခံရလိမ့်မည်ဖြစ်ကတခုတည်းသောပန်းတိုင်ဖြစ်တော့တခုတည်းသောနီလန်ရှိလာလိမ့်မည်ဖြစ်တယ်ကျွန်တော်တို့မှာနီလန်တစ်ခုတည်းပန်းတိုင်တစ်ခုတည်းရှိလာလိမ့်မယ်ကျွန်တော်တို့ဂျီမှာဖတ်ချင်ပါတယ်မြေကြီးပေါ်တွင်သခင်ဘုရား၏ပြန်လည်ရယူခြင်းပြည့်နှံ့စေရန်အတွက်မြေတိထင်မြင်ချက်များမရှိရပဲလူတိုင်းသည်သဘောတရားညွတ်ဖြစ်ခြင်း၌ရှိရမည်ဖြစ်သည်ယနေ့အရေးကြီးဆုံးသောအရာမှာတလုံးတစ်ဝရှိရန်ဖြစ်သည်လူတိုင်းသည်သဘောတရားညွတ်တည်ဖြစ်ခြင်း၌ရှိရန်တတန်နဲ့ထွက်ရန်နဲ့တခုတည်းသောဥဆောင်မှုကိုလက်ခံရန်လိုအပ်ပါသည်ပြီးရင်နောက်ဆုံးအချက်အနေနဲ့ဆိုရင်ကျွန်တော်တို့ရဲ့ပေါင်းစည်းခြင်းဆိုတော့ကျွန်တော်ဖတ်ဖို့အတွက်အချိန်မရှိဘူးကျွန်တော်နံပါတ်5ကိုပဲကျွန်တော်ဖတ်မယ်ဝန်တာကိုခန်းစားရ၍ဤနီလန်းကိုယူဆောင်ရန်လိုလားဆန္ဒရှိသူမိသူမဆိုအတူတကွသွားကြပါစို့အာမင်ဒီကိုတော့ဝန်တာရှိလားကျွန်တော်အတူတကွသွားကြပါစို့ကျွန်တော်ဒီကိုနိုးထစေ၍သင်တို့အားလုံးကိုလည်းနိုးထစေလိုသည်ကျွန်တော်တလုံးတစ်ဝဖြစ်ချင်းနီလန်း၌သွားရအောင်ဘုရားတပါးသခင်တပါးဝိညာဉ်တော်တဝိညာဉ်တည်းကိုခန္ဓာတော်တကိုယ်တည်းအသိတော်တပါးတခုတည်းသောတတ်တယ်တခုတည်းသောအလို့တခုတည်းသောတုံ့ပြန်ခြင်းတခုတည်းသောဥဆောင်မှုနဲ့တခုတည်းသောသဘောတရားညွတ်ဖြစ်ခြင်းဟာလေလုယာအာမင်ကျွန်တော်ဒီမှာပဲရပ်မယ်
Pittsburgh မြို့တည်နာမည်ကြီးသောမြို့တစ်မြို့ဖြစ်ပြီးတော့မှနာမည်ပေါင်းများစွာဖြင့်ခေါ်တွင်ခဲ့ကြပါတယ်။ Bridgel မြို့အမေရိကကိုတည်ဆောက်သူယခု GCTA စသဖြင့်နာမည်များစွာနဲ့ခေါ်ကြပါတယ်။ US Atlantic အလယ်ပိုင်းနဲ့အမေရိကအနောက်အလယ်ပိုင်းတွင်တည်ရှိပါတယ်။ Pittsburgh ကမြို့လင်းချက်များစွာနဲ့ငွေကြေးပညာရေးနည်းပညာစေဝါပညာတွေနဲ့စုံလင်ပါတယ်။ Pittsburgh ကကမ္ဘာလုံးဆိုင်ရာနဲ့နိုင်ငံတွင်းဆိုင်ရာလေရှိသလိုမြို့ကြီး10မြို့ထက်မှပါဝင်ပါတယ်ခရီးသွားလာများတဲ့သူတွေက Pittsburgh က New York နဲ့ Chicago ကြားမှာရှိတယ်ဆိုတာသိပါတယ် Pittsburgh ကတခြားမြို့တွေမှာသွားဖို့ရအတွက်45မိနစ်ဖြင့်သွားလို့ရပါတယ်ခရီးသွားတဲ့လူတွေအားလုံးကိုကျွန်တော်တို့စီမလာလေပါလို့နှုတ်ထွက်စာကြိုဆိုပါရယ်။တန်ရှင်းတူလက်15ယောက်ကျော်နဲ့မိသားစု12ယောက်ကျော်အဖြစ်ရှိပါရယ်။ဒီအတင်းတော်ဟာအလေလက်နှုံးနဲ့ကြီးထွားနေပါရယ်။ကျွန်တော်တို့ဒီအပတ်စဉ်တိုင်းမှာအိမ်မှာပဲစီဝဲပြီးတော့မှတက်တော်လုပ်ငန်းတွေမှာတခင်ဖျားနဲ့ဆူတောင်းစီဝဲချင်းတွေအားလုံးတွေမှာကျွန်တော်တို့လှုပ်ဆောင်ကြပါရယ်။ယခုချိန်ထိ meeting hall မရှိသေးပါဘူး။ Carnegie တက္ကသိုလ်လုပ်ငန်းမှာစီဝေကြပါရယ်ယခုလက်ရှိတွေမှာတန်ရှင်းတူတွေက Pittsburgh တက္ကသိုလ်နဲ့ Carnegie Mellon တက္ကသိုလ်ကျောင်းသားများကိုရယူဖွင့်ရအတွက်အယုံဆိုင်မှာလှုပ်ဆောင်နေကြပါရယ် Pittsburgh data မှာကျောင်းသားပေါင်း300ကျော်ရှိပါရယ်ဒီຢာရတခင်ဖျားအမေရိကမှာလှုပ်ဆောင်ဖွင့်ရအတွက်မြို့စစ်တူမြတ်ကိုရယူဖို့အတွက်ကောင်းသောမြေဖြစ်ပါရယ် Pittsburgh မြို့တော်ရဲ့အတွင်းရှိလူဦးရေခန့်မှန်းချက်အဖြစ်2တန်းကျော်ရှိပြီးတော့မှနိုင်ကြသောလူနေမှုအဆင့်အတန်းရှိသူများနဲ့အဆင့်အတန်းမြင့်သောလူနေများအဆင့်အတန်းများဖြင့်နှိုင်းယှဉ်များအောင်ရှိပါရယ်ဒီမြို့ရဲ့တမတ်ချက်ရအင်ဇဲကအမေရိကန်ဒေါ်လာ365,000ရှိပါရယ် Pittsburgh data ရဲ့ထင်ရှားတဲ့ကုမ္ပဏီများစွာရှိပြီး CBS အပါအဝင်တန်ရှင်းသူများတို့ဟာဒီကုမ္ပဏီများမှာအလုပ်လျှောက်ကြပါရယ်Pittsburgh Academy တက္ကသိုလ်များနဲ့များစွာသောစက်ရုံများ Stanford, Google နဲ့ Corporation များစွာရှိပါရယ်။တန်ရှင်းသူများဘွဲ့များသေးသူများနဲ့ PhD ကျောင်းသားများဟာ Pittsburgh တက္ကသိုလ်နဲ့ Carnegie တက္ကသိုလ်တွေမှာပညာသင်ယူကြပါရယ်။များသောအားဖြင့်တန်ရှင်းသူများသည် Surrey, Carroll Hill နဲ့ Oakland နဲ့ Cherry Hill တက္ကသိုလ်နေနာများကို15မိနစ်အချိန်ပေးကကိုစီစက္ကန့်အနှံကလှုပ်ဆောင်ကြပါရယ် Pittsburgh တက္ကသိုလ်နေမြေမှာတောင်ဆက်ခုအပါအဝင် Lebanon, Penrail, North, Arene စသည်တို့ပါဝင်ပြီးတော့မှအဲ့ဒီမှာ primary နဲ့ secondary ကျောင်းတွေများစွာရှိပါရယ်တန်ရှင်းသူတို့ဟာဒီတင်းတော်ထက်မှာတဝက်ကကျောင်းသူကျောင်းသားများနဲ့မိသားစုကလေးများအပါအဝင်စီဝဲချင်းမှာပါဝင်ကြက Pittsburgh မှာတခင်ပြတက်တဲ့ခံချက်ခိုင်မြဲဖွယ်အတွက်ခွန်အားပေးဖို့လိုပါတယ် Pittsburgh ကတခင်ပြဥဆောင်ခြင်းအပြင်ပြောင်းလဲမှုနဲ့ဆက်လက်ကြီးထွားခဲ့ပါတယ်ကျွန်တော်တို့ဆူတောင်းတဲ့တိုင်းမဲ့တခင်ပြစက်ကြဝဠာဆိုင်ရာကိုခဏတိဆောက်ခြင်းအတွက်တိုးပွားဖွယ်အတွက်လိုအပ်ပါတယ်ကျွန်တော်တို့ဒီ Pittsburgh Art Dynamic နဲ့အမေရိကန်နိုင်ငံနှလုံးသားကိုဖန်ဆီးဖွင့်ရအတွက်နေရာဖြစ်မြင်ရပါတယ်ဒီအရာအလုံးကို Pittsburgh မြို့အတင်းတော်ကနေကျွန်တော်တို့ကြိုဆိုပါရယ် Pittsburgh မြို့ Pennsylvania ကနေကျွန်တော်နှုတ်ခွန်းဆက်ပါရယ်ကျွန်တော်နာမည်ကဖန်တွန်ဖြစ်ပါရယ် Pittsburgh မြို့၌ရှိသောအတင်းတော်သည်အထူးသဖြင့် Pittsburgh တက္ကသိုလ်နဲ့ Carnegie Mellon တက္ကသိုလ်လုပ်ငန်းကနေအယုံဆိုင်လှုပ်ဆောင်နေကြပါရယ်ဒီမှာရှိတဲ့တန်ရှင်းသူတဝက်ဟာဒီတက္ကသိုလ်နှစ်ခုရဲ့ကျောင်းသူကျောင်းသားများနဲ့ဆရာများဝန်ထမ်းများဖြစ်ပြီးတော့မှခရီးယန်တက္ကသိုလ် campus နှစ်ခုလေးရှိပါရယ် Pittsburgh မှာရှိတဲ့အသင်းတော်ဟာစီဝေခန်းမှာမရှိသေးပါဘူးဒီအတွက်ကျွန်တော်တို့ဟာအိမ်နဲ့တက္ကသိုလ်မှာပဲစီဝေနေကြပါရယ်ပွဲတော်ကို online ကနေလှုပ်ဆောင်ကြပါရယ်တန်ရှင်းသူ40ခန့်ပါဝင်ကြပါရယ်ယခုလောက်မှာတန်ရှင်းသူ10ယောက်ဟာကလေး6ယောက်နဲ့အတူပြောင်းရွှေ့လာကြပါရယ်ထပ်ပြီးတော့လူတီ6ယောက်ဟာ Pittsburgh တက္ကသိုလ်နဲ့Carnegie Mellon တက္ကသိုလ်မှာဒီအပတ်စဉ်မှာတက်ရောက်ကြမှာဖြစ်ပါရယ်ကျွန်တော်တို့မျှော်လင့်တာကအလုပ်လုပ်တဲ့တန်ရှင်းသူများနဲ့လူငယ်မိသားစုဝန်ထမ်းများ
ဝန်တာများယူဆောင်ကခရစ်တော်ရဲ့ကိုခနာတော်ကိုဒီဆောက်လာတည်တိုင်အောင်ထင်းချောင်းပေးဖွဲ့ရန်အတွက်ဖြစ်ပါတယ်အမေရိကမှာကိုရောရဲ့လှုပ်ရှားလှုပ်ဆောင်ခြင်းအတွက်ကိုရောကိုချီးမွမ်းပါတယ်တန်ရှင်းသူများကိုနှုတ်ခွန်းဆက်ပါတယ်ဒီဗီဒီယိုဟာ Virginia မှာရှိတဲ့ Richmond မြို့နယ်ရှိသောအသင်းတော်ရဲ့အတူချုပ်ကိုတင်ဆက်ပေးရှိပါတယ်အဖက်3ကို30အလုံးစုံတို့ကိုဖန်ဆင်းမှုတော်ဖျားသခင်၌ခင်ဗျတလျှောက်လုံးဖွက်ထားလက်ရှိသောနည်းနည်းသောရာရဲ့စီမံကိန်းတွေအပေရာဖြစ်တဲ့ကိုသူတို့ဒီတည်နိုင်မှုအကြောင်းလို့ပေါင်းတော့အလင်းပေးရန်ဖြစ်၏အဘေတုံနေဟိုမူကာကောင်းကင်များဆိုင်ရာများ၌အစိုးရသောသူများနဲ့အာနာစက်တို့ဒီဖျားသခင်အထုထုအပြပြသောပညာတော်ကိုအသင်းတော်အဖြစ်သိကြမြေအကြောင်းဖြစ်ပါတယ် Richmond က Virginia ရဲ့မြို့တော်ဖြစ်ပါတယ်မြို့တော်စီပင်ရဲ့အရာ Ravacani နဲ့ Harrogoni Manchester County ဆိုပြီးမှရှိပါတယ်လူဦးရေ2တန်းလောက်တန်း120လောက်ရှိပါတယ်အထင်ရှားဆုံးသောတက္ကသိုလ်က Virginia Common တက္ကသိုလ်နဲ့ VCU ခေါ်တဲ့ Richard တက္ကသိုလ်များနဲ့အခြားကျောင်းများလည်းရှိပါတယ် Jason Community တက္ကသိုလ်နဲ့ John Terrace Community College တို့ဖြစ်ပါတယ်ယခုလက်ရှိမှာတန်ရှင်းသူအများပိုင်းက Grand Island နဲ့ Richards မြို့နဲ့ Chester မြို့တို့ကလည်းရှိပါတယ်များစွာသောတန်ရှင်းသူတဲ့ကလေးများဟာ Henry Conley နဲ့ Chesby ကျောင်းတို့မှာတက်ရောက်နေကြပါတယ် Richmond မြို့နယ်ရှိသောအသင်းတော်တွေခန့်မှန်းချက်အဖြစ်တနာရီ15မိနစ်ခန့် Charlesville မြို့နယ်နောက်မြောက်ဖက်တွင်ရှိပြီးတောင်ဖက် Virginia ကမ်းခြေနဲ့2နာရီခန့်ဝဲက Fairfax နဲ့ Landoray မြောက်ဖက်မှာတည်ရှိပါတယ် Richmond ဒေသမှာသတ်မှတ်ထားတဲ့အင်ဆက်ကအမေရိကန်ဒေါ်လာ2,200,000ရှိပြီးတော့မှ Auckland မှာ3,200,000ရှိပါတယ် Chester မှာ2,900,000ရှိပြီးတော့မှမိသားစုအင်ဆက်က2,500,000ရှိပါတယ်တကူတည်းနေတဲ့ရာအတွက်တော့9,000ရှိပါတယ် Richmond area မှာဥပဒေငွေကြေးအစိုးရပညာရေးနဲ့စက်မှုလက်မှုအလုပ်အကိုင်စတဲ့ရာတွေပေါ်ပါတယ်ထင်ရှားတဲ့ကုမ္ပဏီပေါင်း1,000 ကျော်ရှိပါတယ်ထိပ်ပိုင်းအလုပ်အကိုင်တွေကယင်းနှမြုံနှံမှုတွေ VCL နဲ့စနစ်တွေ Central နဲ့ Amazon တို့လည်းရှိပါတယ်တပတ်ထဲမှာတန်ရှင်းတူတွေအိမ်ထက်မှာစီဝဲကြပြီးအိမ်ကနေမှာဆူတောင်းစီဝဲရှိပါတယ်တောက်ကြနဲ့မှာအုပ်စုငယ်စီဝဲချင်းရှိပါတယ်တခင်ဖျားနဲ့မှာတန်ရှင်းတူများဟာ VCO နာတက္ကသိုလ်နာမှာစီဝဲကြပါတယ်ဒါပေမဲ့ကျွန်တော်တို့ဟာလင်းမြတ်စွာကြီးထွားလာခဲ့ပါတယ်စီဝဲတီရှိဖွင့်တယ်လည်းရှာဖွင့်နေကြပါတယ်ပြခရန်နဲ့မှာတန်ရှင်းတူတွေဟာ28ကနဲ့49တိုးပွားလာခဲ့ပါတယ်လက်ရှိမှာ38ရောက်ပွဲတော်စားတုံးပြီးလူငယ်9ယောက်လည်းပါဝင်ခဲ့ပါတယ်ကလေး10ယောက်လည်းကလေးစီဝဲရှိပါတယ်တိုးပွားခြင်းအတွက်ကိုရောကိုချီးမွမ်းပါတယ်ဒီအိမ်တွေဟာအဆောက်အဦတွေဟာတက္ကသိုလ်လုပ်ငန်းအတွက်အင်မတန်မှအရေးပါပါတယ်ဒီဟာတွေဟာတက္ကသိုလ်လုပ်ငန်းအတွက်ဖွင့်ထားလဲရှိပြီးမှတက္ကသိုလ်လုပ်ငန်းကိုဆက်လက်သွားနေပါတယ်မနက်ပိုင်းမှာခရနီမှာကျောင်းသူကျောင်းသားတွေနဲ့တွေ့ဆုံဖို့ရန်အတွက်ရှိပါတယ်9မိနစ်လမ်းလျှောက်ရပါတယ်အိမ်တွေလည်းအတူတကွစီဝဲဖွင့်ရအတွက်အသုံးခံလဲရှိပါတယ်အိမ်တွေလည်းဖွင့်ပေးထားပါတယ်ကျောင်းသူကျောင်းသားများလာဖွင့်ရန်အတွက်ဖွင့်ပေးထားပါတယ်နှုတ်ကပတ်တော်စားသုံးဖို့အတူတကွရှင်းဆိုကြပါတယ်ညနေပိုင်းမှာအတူတကွစီဝဲဖွင့်ရအတွက်ဖွင့်ပေးပါတယ်ညစာလည်းလှုပ်ဆောင်ကြပါတယ်2018မှာ31တော့တန်ရှင်းတူကျောင်းသားများစွာရှိပါတယ်အချိန်ပြည့်ပါဝင်တဲ့ညီကိုညီမ4ယောက်ရှိပါတယ် ကြာတပတေးနေ့မှာစီဝဲချင်းရှိပါတယ်နှုတ်ကပတ်တော်ဝင်ခါချင်းရှိပါတယ်သခင်ဖျားသည်ကျွန်တော်တို့ပထမလှုပ်ဆောင်ခြင်းမှာကောင်းချီးပေးပါတယ်ကျောင်းသားများစွာကိုပေးအပ်ခဲ့ပါတယ်ကျောင်းသားများနဲ့ချင်းချက်ပေးမှစီဝဲရှိပါတယ်ကိုရောသည်တက္ကသိုလ်လုပ်ငန်းစီဝဲအဖြစ်ကျောင်းသားအသစ်10ယောက်ကိုပို့ဆောင်ခဲ့ပါတယ်ပတ်ပြီးတပတ်ကျွန်တော်တို့ဟာဤကဲ့သို့စီဝဲခဲ့ကြပါတယ်
ကိုရောကိုတွေ့ကြုံခံစားခြင်းအသက်ကိုတွေ့ကြုံခံစားခြင်းနဲ့ဝိညာဉ်လက်ချင်းချင်းနဲ့ကျွန်တော်ကိုခေါ်ဆောင်ခဲ့ပါရယ်ဆက်လက်၍တန်ရှင်းတို့မြတ်ကိုခွန်အားပေးဖို့ရအတွက်ဆုတောင်းပေးပါကိုရောရဲ့ဒီ Richmond မှာအလုပ်လုပ်ဖို့ရအတွက်ဆုတောင်းပေးပါကျွန်တော်တို့စီမှာလဲလာလေပါဟာလေလုယာကိုရောဒီကိုခန္ဓာတော်၌အတူတကွကျွန်တော်တို့ကိုပေါင်းစည်းပေးပါရယ်ကျွန်တော်ကဂျန်ဟောက်ကင် Virginia ကပါကိုရောဒီကျွန်တော်တို့ဒေသန္တရမှာလှုပ်ဆောင်လေးရှိပါရယ်တန်ရှင်းတို့ကအိမ်ကိုဝယ်ပြီးမှဒီမှာအစက်ခံလေးရှိနေပါရယ်အစာပိုင်းမှာ VCU ကျောင်းသားများအတွက်လှုပ်ဆောင်ပြီးမှနောက်ဆုံးမှာစီဝဲချင်းများနဲ့2019မှာအချိန်ပြည့်ဆက်ကတဲ့ညီကိုတောင်ရောင်နဲ့ညီမတယောက်ရှိပါရယ်ညီကိုညီမ6ယောက်နဲ့အတူနောက်ထပ်ပြီးတော့မှကျွန်တော်တို့ဒီအခြားသူများစီမှာရောက်ရှိဖွင့်အတွက်လည်းဝန်တာရှိပါရယ်ညီကိုညီမတို့လှုပ်တဲ့ညီကိုများနဲ့လူငယ်မိသားစုများကိုဘိုးဘွားများကိုလည်းဖိတ်ခေါ်ပါရယ်ညီကိုညီမတို့အခုကျွန်တော်မျှော်လင့်ပါရယ်ခံစားမှုရှိကြမယ်လို့ကျွန်တော်မှရှိတဲ့ကဲတော့ရှိကြမယ်လို့မျှော်လင့်ပါရယ် Pittsburgh မှာကိုတော်ဒီအလွန်အလုံးလုံးနေပါရယ် Richmond မှာလည်းအလုံးလုံးနေပါရယ်တန်ရှင်းတူတွေကရွှေ့ပြောင်းခြင်းအပြင်ဒီနေမြေနှစ်ခုမှာလှုပ်ဆောင်ဖို့ရအတွက်လှုပ်ဆောင်နေကြတယ်ဒီဟာကတခင်ဖျားကသူ့ရဲ့အမှုတော်ကိုဆက်လက်ပြီးမလှုပ်ဆောင်တယ်ဆိုတာခိုင်မာတော့တတ်တယ်ဖြစ်ပါတယ်ဒီပဝန်းကျင်တွေမှာလည်းကိုတော့လှုပ်လုပ်ပါတယ်နောက်တစ်ခုကကျွန်တော်လှုပ်ချင်တာကဒီ data နှစ်ခုရဲ့ data မှာကိုတော့လှုပ်ဆောင်တဲ့အကြောင်းကိုပြောချင်ပါတယ်ဒီအရာကိုမစခင်မှာကျွန်တော်သိစေချင်တာကကျွန်တော်တို့ရဲ့အမြင်သည်ကျွန်တော်တို့အဖြစ်မဟုတ်ကြောင်းကိုသိစေချင်ပါတယ်ကျွန်တော်တို့က Pittsburgh မှာကြည့်တဲ့အခါမှာအရှက်အလေပိုင်းများနဲ့ဆက်နက်နေပါတယ် Ohio ရဲ့ကိတ်လည်းဖြစ်ပါတယ်ကျွန်တော်တို့ဒီ Richmond မှာကြည့်တဲ့အခါမှာအရှက်တောင်နဲ့ဆက်နေပါတယ်ဒါကကျွန်တော်တို့ရဲ့အမြင်ဖြစ်ပါတယ်ကျွန်တော်တို့ဘက်ကနေရှေ့တောင်ဖြစ်ပြီးတော့မှကျွန်တော်တို့လက်တွေ့လှုပ်ဆောင်ဖို့အတွက်ဖြစ်ပါတယ်ဒါကျွန်တော်တို့အဖြစ်လှုပ်ဆောင်ဖို့အတွက်တော့မဟုတ်ပါဘူးအလေပိုင်းကိုကြည့်တဲ့အခါမှာသမိုင်းဆိုင်ရာအဖြစ်ကျွန်တော်တို့ကြည့်ရအောင်စိတ်ဝင်စားစရာကောင်းပါတယ်အကြောင်းအရာတိတ်ကဒီအလေပိုင်းတွေတောက်မှာAmerican လူမျိုးစစ်စစ်အဖြစ်ဝိုင်းရံထားပါတယ်စိတ်ဝင်စားဖို့ကောင်းပါတယ်တမိုင်းပညာရှင် Frederick Jackson Turner ကပြောပါတယ်ဒီအရာအတွက်ကျွန်တော်တို့ဟောခံပါတယ်သဘောတူပါတယ်ဒုတိယတမိုင်းကျောင်းဆိုင်ရာကအလေပိုင်းဒေတာမှာအိမ်အဖြစ်ဒေတာခန့်အဖြစ်မြို့တော်အဖြစ်ဖြစ်ပါတယ်အရင်ကနယူးယောက်မှာမြို့တော်အဖြစ်စိုက်ပါရယ်နယူးယောက်ကလည်းများစွာသောအလေပိုင်းဒေတာအဖြစ်စဉ်းစားလို့ရပါတယ်အဲ့ဒီကနေဖီလာဒဲလ်ဖီးယားကိုရွှေ့တော့ပါရယ်1800လောက်မှာဝါရှင်တန် DC ကိုရွှေ့တော့ပါရယ်ယခုချိန်အထိတည်တံ့နေပါရယ်ဒီတမိုင်းဆိုင်ရာနှစ်ခုကိုကျွန်တော်သိစေချင်ပါတယ်ဒါကကျွန်တော်တို့စတောင်းဖွင့်အတွက်လိုအပ်ပါတယ်ဆက်လက်မှစတောင်းဖွင့်အတွက်လိုအပ်ပါတယ်ညီကိုညီမတို့ဒီနိုင်ငံမှာအမေရိကန်လူမျိုးများကိုများစွာရယူမှာပါဆက်လက်ပြီးမှမြို့တော်တွေမှာလည်းကိုရိုရဲ့အုပ်စုမှုအောက်မှာများစွာယူဆောင်လာမှာပါယခုစိတ်ဝင်စားဖို့ကဒီအရာနှစ်ခုထဲမှာအသင်းတော်16ခုရှိပါတယ်ထောင်ပေါင်းများစွာရှိတဲ့တန်ရှင်းတူများကိုသိပါတယ်လူငယ်များစွာလည်းလူဦးရေများစွာရှိပါတယ်ဒီဒေတာမှာရှိတဲ့အသင်းတော်များရဲ့ထူးခြားတဲ့အရာကဘာတွေလဲပြောရရင်ကျွန်တော်တို့ကပေါင်းစည်းဖွဲ့ရအတွက်နှစ်သက်ကြပါတယ်တ
Tiko Nesale Aya Kokanaro Tema Piatkin Generoko Bouncy Tavare Achado Nila the Siman Chinto Yoshi Poya Kokana Siman Chinto Yoshi Ponta Chato Nila Mishibabu General Bouncy De Bouncy Javare General Kalemia Binley Nessin Bouncy Javare Junior High School de Miale Tanema Tongche Bouncy Javare Summer School Trutma Bouncy Javare College Chandamia Dile Tanema Nachain Bouncy Javare General Alolo de Luregale Nissin Bouncy Javare Biro General Piochinaga Niamamia Alebai Mashire Tureale Tudodi Bouncy Javare Picaran Nedema Atudokwa Lela Chema a chamber don't be Jaradia Emtama Opa Gambare who sounded Nikon Regale Tudodi Tanet Nachain Bouncy Javare Di data to cool lonely Tanema Nachain Bouncy Javare Basolo Chindeles or Ticha Mava General Otoe Critoyako Canaroma Simansa Bouncy Chinga Luelo General Ye Quepiachene A Longo Di Nila Api Piase Point after Nila Mishibabu Uchano Piore Yaga A Soma Sonta Nene General Atu Bouncy General Ne Laya Bouncy General Kuniva Siman Chindo Critoyako Canare Siman Chindo Yoshi Point Daddy Yoshindo Shouldn't Api Pioraba General Ye Kansa Chetema, Tanshin to me Kansa Chetema, the Tama Shida Yatra, Chimo Mare, Yene America to Chimo Mare.